ကျွန်တော်တို့လေအခုမြန်မာနိုင်ငံဘောနော်ဓာတ်ထောက်ကြည့်နေရပြည်သူလူထုကဓာတ်ထောက်ကြည့်နေပါဆိုအမားယုံခံလို့မရမြန်မာနိုင်ငံကြီးကအမားယုံခံလို့မရတဲ့အနေအထားတစ်ခုကိုကျွန်တော်တို့ကရောက်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်နော်အဲ့တော့ဒီနေ့မနက်ခင်းမှဆိုလို့ရှိရင်ဒါအားလုံးသိကြတဲ့အတိုင်းပဲအန်ယူဂျီကကြီးမားသောဒီအုပ်ချုပ်ရေးပိုင်းဆိုင်ရာမှာဒါတိုက်စစ်ဖွင့်လိုက်တယ်ဗျာဘာတိုက်စစ်ဖွင့်လဲဆိုလို့ရှိရင်ဒီအကြမ်းတ်စစ်ကောင်စီနဲ့ပတ်သက်တဲ့အိမ်တွေကိုပြန်သိမ်းတယ်ဗောနော်ဒီအကြမ်းတ်စစ်ကောင်စီမတရားသိမ်းထားတာအဲ့တော့ရှင်းရှင်းလင်းလင်းပြောပြမယ်ဒီနေ့မနက်ကအန်ယူဂျီကပြန်သိမ်းမယ်ဆိုတော့ဒီဟာတွေကဒါအဲ့ဒါပြည်သူပိုင်တွေပဲเนาะပြည်သူပိုင်တွေကိုပြည်သူပိုင်ဥစ္စာတွေပဲအဲ့ဒီပြည်သူပိုင်ဥစ္စာတွေကိုအကြမ်းတ်စစ်ကောင်စီကမတော်မတရားပေါ့เนาะဒီသူတို့ကသိမ်းပိုက်ထားတာအဲ့တော့မတရားသိမ်းပိုက်ထားတဲ့အရာကိုပြည်သူကပြန်သိမ်းတာအဲ့တော့ပြည်သူကပြန်သိမ်းတဲ့အခါမှာကောင်းကောင်းမွန်မွန်ဟိုတကယ်ကိုပိုင်ရှင်တယောက်ကဗျာပြန်ပြီးတော့မှပြန်သိမ်းပိုက်တဲ့အနိဒာမျိုးအနေနဲ့ပြန်သိမ်းရပါပဲ။ဒါပေမဲ့ကိုမြန်မာနိုင်ငံရဲ့ပစ္စည်းရဲ့အဥ္စာဖြစ်တဲ့အတွက်ကြောင့်ပြည်သူကလည်းအလကားမသိမ်းပါဘူး။နော်။အဲ့တော့ဟိုပြည်သူကလည်းအလကားမသိမ်းပါဘူး။နော်။အဲ့တော့ပြည်သူကလည်းအတအတမအဲကိုရှိုင်းဆိုတဲ့ပုဂ္ဂိုလ်တယောက်ကိုတခါတည်းရှင်းပြလိုက်မယ်နော်။အဲ့တော့ကျွန်တော်တို့ကပြောတဲ့အခါကြလို့ရှိရင်ရှေ့မလို့နောက်မလို့ပြောလို့မရဘူး။ဒီလား။အဲ့တော့တချို့ကလိုင်းမီတဲ့သူရှိတယ်။နိုင်ငံကြီးမှာလိုင်းမီတဲ့သူရှိတယ်။တချို့ကလိုင်းမမီတဲ့သူရှိတယ်။ဒီလား။အဲ့တော့တချို့ကလိုင်းမီတဲ့သူရှိတယ်တချို့ကလိုင်းမမီတဲ့သူရှိတယ်လိုင်းမမီတဲ့သူတွေကြတော့ကျွန်တော်တို့ကပြန်ပြီးတော့မှအကြောင်းတရားတွေကိုပြန်ပြီးရှင်းပြရတယ်သိတယ်မလားဟိုစာသင်ခန်းတစ်ခုကျွန်တော်တို့သွားပြီဆိုပါဆိုစာသင်ခန်းတစ်ခုကျွန်တော်တို့သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအဲ chapter 3ကိုကျွန်တော်တို့တတ်မယ်ဆိုလို့ရှိရင် chapter 2နဲ့1နဲ့ပတ်သက်တဲ့အကြောင်းတရားတွေကိုကျွန်တော်အနည်းငယ်ပြန်ပြီးတော့နှွေးပြတာရှိတယ်အဲ့လိုပဲနိုင်ငံကြီးမှာကျွန်တော်တို့တစ်ခုခုအပြောင်းလဲဖြစ်ပြီဆိုလို့ရှိရင် chapterလို့အရှိမဘာဖြစ်ခဲ့တယ်လဲပေါ့အခုဆိုလို့ရှိရင်ကျွန်တော်ကပြန်လှမ်းမှာကဟိုးနှစ်ပေါင်း50ကျော်80နီးပါးကိစ္စတွေကျွန်တော်ပြန်လှမ်းပြီးပြောရအောင်ပါအဲ့ဒါဆိုဘယ်လိုလုပ်မလဲအဲ့တော့ဟိုကိုရှိုင်းအနေနဲ့ကခင်ဗျားတို့နားလဲတာတပိုင်းအဲ့တော့ကျွန်တော်တို့မျိုးဆက်တဲ့လူငယ်တွေကနားလဲတာတပိုင်းအဲ့တော့နိုင်ငံကြီးမှာကြတော့ကိုဘယ်လိုနားလဲတယ်လဲပေါ့နော်ကိုနားလဲတဲ့အရာကိုလွတ်လွတ်လပ်လပ်နဲ့ကျွန်တော်ကပြောလို့ရတယ်အဲ့တော့အခုဒီညဆိုလို့ရှိရင်ကျွန်တော်ကဟိုအများကြီးပြအများကြီးရှေ့မှာဘယ်လိုမျိုးတွေဖြစ်ခဲ့တယ်လဲဆိုတဲ့အကြောင်းတရားတွေကိုကျွန်တော်ကလေ့လာထားတာလေ့လာထားတဲ့အတွက်ကြောင့်ခင်ဗျားအနေနဲ့သိလို့ရှိရင်တော့ဝင်မကြည့်နဲ့ပေါ့နော်သိလို့ရှိရင်တော့ဝင်မကြည့်နဲ့မသိလို့ရှိရင်တော့ဝင်ကြည့်ပေါ့နော်ကျွန်တော်ပြောပြချင်တယ်သိလို့ရှိရင်တော့ဝင်ကြည့်မသိရင်တော့ဝင်မကြည့်နဲ့နော်အဲ့တော့လူတယောက်ကိုကျွန်တော်တို့ကအပေါ်အရန်နေနဲ့ခင်ဗျားတို့မဝေဖန်နဲ့နော်ဝေဖန်နဲ့ကျွန်တော်တော့ဂရုမစိုက်ပါကျွန်တော်ပြောရမယ့်ကိစ္စကျွန်တော်အပတ်မှာအဲ့တော့တခုခုပြောချင်တယ်တဲ့။ तू ကကိုရှိုင်းက तू ကလာပြီးအောက်မှာ तू ကပြောပြထားတယ်။မလို့အပ်တဲ့ပေါ့။မလို့အပ်တဲ့လူတွေကိုထည့်ပြီးတော့မပြောစေချင်ဘူးလူရင်းမရောက်လို့ပေါ့။ तू ကအဲ့လိုမျိုးလာမှန်းတယ်။မဟုတ်ဘူး။မလို့အပ်တဲ့သူတယောက်မှမရှိဘူး။အကြမ်းမဆစ်ကောင်စီတွေလည်းဒီထဲမှာကွန်မန့်လာမှန်းတယ်။ဒီကောင်တွေကိုလည်းကျွန်တော်ထည့်ပြောတယ်။ပင်မထားဘူး။ပင်မထားဘူး။ကျွန်တော်ကအကုန်လုံးပင်မထားဘူး။ဒီအကြောင်းတည်းဒီလိုရှိတယ်ဆိုတာကျွန်တော်တို့မှအဖြေရှိရလေ။အဖြေရှိတဲ့လူတယောက်မှာဘယ်ရောက်မှကြောက်စရာမလိုဘူးသူတို့ဘက်ကဘလို့မျိုးမေးခွန်းပုံစံမျိုးပဲမေးလာပါသည်သူတို့အကြမ်းတ်စစ်ကောင်စီတွေဘက်ကဘလို့ပုံစံပဲမေးလာပါစေကျွန်တော်တို့မှာအဖြေရှိတယ်ပြည်သူလူထုရှိမှာအဖြေရှိတယ်ပြည်သူလူထုရှိမှာအဖြေရှိပြီးသားဖြစ်တဲ့အတွက်ကြောင့်ဘလို့မျိုးပုံစံမျိုးတွေပဲဝင်လာပါစေကျွန်တော်တို့ကစကားပြောနိုင်တယ်ဒါအပွင့်လေဆုံးပြောပြနော်အဲ့ဒါကြောင့်မလို့ကိုချမ်းတို့အနေနဲ့ကတော့တချို့ကတော့နိုင်ငံကြီးမှာတည်ပြီးသားတက်ပြီးသားကျွမ်းပြီးသားတွေရှိတယ်အဲ့ဒီလူတွေအတွက်ကတော့ဝင်နားမထောင်နဲ့ကျွန်တော်ပြောချင်တာဝင်နားမထောင်နဲ့เนาะအဲ့တော့ကျွန်တော်တို့ပြောရဲဆိုတဲ့အရာတွေကတနေ့တာလုံးမှာတရင်မကြည်လိုက်ရတဲ့သူတွေတနေ့တာလုံးမှာလုပ်ငန်းခွင်ဝင်နေရတဲ့သူတွေနောက်ပြီးတော့မှဒီတမိုင်းကြောင်းတွေကိုတချို့ကနည်းနည်းလေးမိပြက်ပြောက်ဖြစ်ခဲ့တဲ့သူတွေအဲ့ဒီအတွက်ကိုကျွန်တော်တို့ကပြင်ပြင်းပြီးအကုန်လုံးကိုပြင်ပြင်းဆွဲပေးတယ်အဲ့တော့ပြောတဲ့အခါမှာအကုန်လုံးအတွက်အများကြီးပါတယ်เนาะအဲ့တော့ကိုရှိုင်းနေနဲ့အကယ်၍တိပီးပီးเนาะကိုတိပီးသွားပြီးကိုနိုင်ရေလဲပါပါပြီဆိုလို့ရှင်တော့ဝင်မလာနဲ့တော့ဒါအတက်နိုင်ဆုံးပြောပြတာပါเนาะအဲ့တော့ဝင်လာစရာမလိုဘူးเนาะစိတ်ဆိုးစရာလည်းမလိုဘူးအဲ့တော့ကိုကတိပြီးပြီကိုရှိုင်းနေနဲ့ကိုခင်ဗျားတိပြီးသွားပြီခင်ဗျားတက်ပြီးသွားပြီဆိုလို့ရှင်ခင်ဗျားဝင်မလာနဲ့เนาะအဲ့တော့ကျွန်တော်တို့ကတော့ကျွန်တော်ရဲ့အလုပ်ကတော့နိုင်ငံရေးတုံ့တက်မယ်ဟုတ်ပြီးရတဲ့အချိန်ကြီးအပိုင်းကိုလည်းတုံ့တက်မယ်ယခုအချိန်ကြီးအပိုင်းကိုလည်းတုံ့တက်မယ်အကြမ်းတ်စစ်ကောင်စီတွေဘက်ကဝင်ပြီးတော့မှကွန်မန့်မန်းလို့ရှင်လေအဲ့ဒီကွန်မန့်မန်းတဲ့အရာတွေကိုကျွန်တော်တို့ live ပြောမယ်ဒါပဲပြောကိုပြောရမှာလीဘာကြောင့်ပြောရမှာလဲဆိုလို့ရှင်ကိုရီပြည်သူလူထုစီမှာအဖြေရှိတယ်လीเนา
ကိုရီအပြည်သူလူထုရှိမှအဖြစ်ရှိရဟုတ်ပြီလားပြောဖို့ပြောရမယ်ဘာဖြစ်လို့လဲကိုဒီအမှန်တရားဘက်မှာယက်တည်နေတယ်လူပဲဟုတ်ပြီလားနော်အဲ့တော့ကိုချိုင်းတို့ဘာလို့ခင်ဗျားတို့တီးပြီးသားတက်ပြီးသားပုံကိုယ်လေးအတွက်ကတော့နားမထောင်လည်းဘာမှဖြစ်ဘူးနော်အဲ့တော့လူရင်းနားထောင်ခြင်းလို့ရှိရင်လူရင်းပြောတဲ့နေရာဒီမှာသွားနားထောင်ဟုတ်ပြီလားကျွန်တော်ကတော့ကျွန်တော်ရဲ့ပုံမှန်စကိတိုင်းပဲကျွန်တော်ပုံမှန်ပြောနေမှာပဲနော်အဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့သဘောတဘာဝတွေကျွန်တော်ရှင်းပြမယ်နော်အကြမ်းဖက်စစ်ကောင်စီရဲ့သဘောတဘာဝတွေဒီအကြမ်းဖက်စစ်ကောင်စီဖက်စစ်စစ်တပ်ရဲ့သဘောတဘာဝတွေကသူတို့ကရွေးကောက်ပွဲအတုလုပ်တယ်အကြမ်းဖက်စစ်ကောင်စီကလေအခုမှရွေးကောက်ပွဲအတုကိုသူဟိုးတွေကလုပ်တာဟိုးတွေကကျွန်တော်တို့ငငယ်လေးတွေကလုပ်တာသိလားငငယ်လေးတွေကလုပ်တာရွေးကောက်ပွဲအတုလုပ်တယ်အခုလဲသူကငင်းချမ်းရေးငင်းချမ်းရေးငင်းချမ်းရေးဆိုပြီးသူကអော်တယ်သူ ਨੇ ညှိနှိုင်းမှုတော့អော်တယ်ကျွန်တော်ပြောပြမယ်တကယ်ငင်းချမ်းရေးလိုချင်တဲ့သူက TV ကနေပဲဒီလိုပဲပြောမှမလားငင်းချမ်းရေးတကယ်လိုချင်တဲ့သူကကြားပြင်းတဲ့သူကိုယ်တိုင်သွားမှာပေါ့တနင်္လာရီတိုင်းဒေသကိုသူကိုယ်တိုင်သွားမှာပေါ့ကချင်းပြည်နယ်ကိုသူကိုယ်တိုင်သွားမှာပေါ့ရှမ်းပြည်နယ်ကိုသူကိုယ်တိုင်သွားမှာပေါ့ချင်းပြည်နယ်ကိုသူကိုယ်တိုင်သွားမှာပေါ့အေရဝတီတိုင်းကိုသူကိုယ်တိုင်သွားမှာပေါ့ငင်းချမ်းလိုချင်ပါတယ်ငင်းချမ်းလိုချင်ပါတယ်ဆိုပြီးတော့မှညောင်ရီရုံမြင့်တန်းကြားနေတော့မှကြေညာလို့ရတာလား No No မရဘူးငင်းချမ်းတကယ်လိုချင်တယ်ဆိုတဲ့ပုံကိုယ်ကငင်းချမ်းတကယ်လိုချင်တဲ့လက္ခဏာသူပြရညာရီရုံမြင့်တန်ကြားနေပြီးတော့မှအာနာရှင်ပုံဆိုင်နဲ့လာပြီးတော့သူနဲ့လာဆွေးနွေးပါအမေ तू ကပဲငိမ့်ချိုင်းလိုချင်တယ်လဲပြောသေးတယ်သူ့ကိုယ်လေးကကရော့ပွဲတင်ပြီးတော့မှသွားပြီးတော့မှဆွေးနွေးဘာအနေထားလဲ नो မရဘူးမရဘူး नो तू ကိုယ်တိုင်ဘယ်သွားရမလဲ तू ကိုယ်တိုင်တင်ပြီးနေသွားပြရမယ် तू ကိုယ်တိုင်ချင်းပြီးနေသွားပြရမယ် तू ကိုယ်တိုင်အဲရှမ်းပြည်နယ်ဒေသတွေသွားပြရမယ် तू ကိုယ်တိုင်စစ်ဖြစ်တဲ့နေရာတွေကို तू ကိုယ်တိုင်သွားရမယ်အကြမ်းစစ်ကောင်စီရဲ့လောက်ရမယ်လုံးစင်ကပါလဲဆိုလို့ချင်းသူကိုယ်တိုင်ငိမ့်ချိုင်းလိုချင်တယ်နော်မရောက်နိုင်သူတို့ငိမ့်ချိုင်းလိုချင်တယ်မလားသူတို့ကိုယ်တိုင်ရှည်တန်းသွားပြီးတော့မှညှိနှိုင်းဆွေးနွေးမှုတွေသူတို့ကိုယ်တိုင်လုပ်ရမယ်အဲ့တော့အကြမ်းမဆစ်ကောင်စီမရောက်နိုင်လို့စိုးဝင်းတို့ပြည်တဲ့ကြီးတို့သူတို့ကိုယ်တိုင်တော့မှရှည်တန်းကိုမသွားရတာလက်အောက်ငယ်သားတွေကိုခိုင်းတာအင်မတန်လွန်နေပြီလက်အောက်ငယ်သားတွေကိုရှည်တန်းတွေကိုအတင်းလွတ်နေတာလက်အောက်ငယ်သားတွေကိုရှည်တန်းကိုအတင်းထွန်းပို့နေတာဒါကတဘာဝမကြတဲ့ကိစ္စတကယ်ကိုသူတို့ကိုယ်တိုင်ခေါင်းဆောင်တွေကိုယ်တိုင်ပေါ့နော်မင်းအောင်လိုင်းကိုယ်တိုင်ကဲခမရမင်းအောင်လိုင်းကိုယ်တိုင်ခမငင်းချိုင်းတကယ်လိုချင်လားငင်းချိုင်းတကယ်လိုချင်လို့ရှိရင်နေပြည်တော်ကိုလာဖို့တော့မခေါ်နဲ့ခမမင်းအောင်လိုင်းခမကိုယ်တိုင်ဟိုအောက်သွားအဲဒီကင်းပြည်နယ်အောက်သွားတနင်္လာရီတိုင်းဒီတောက်သွားကချင်ပြည်နယ်အောက်သွားနောက်ပြီးတော့မှမင်းအောင်လိုင်းခမတို့အဖွဲ့တွေကိုယ်တိုင်ချင်းပြည်နယ်အောက်သွားရှမ်းပြည်နယ်အောက်သွားစစ်ဖြစ်တဲ့ဒေသတွေကိုခမတို့ကိုယ်တိုင်သွားအဲ့တော့ခမားတို့ကိုယ်တိုင်သွားမှဒါကငိမ့်ချင်းမှတကယ်လက်တွေ့လုပ်တယ်ဆိုတာပေါ်လည်းညောင်ရီမှမပြောနဲ့ညောင်ရီမှပြောတယ်ဆိုတဲ့အရာတွေအားလုံးကဒါညောင်ရီကပြည်သူ့ပမီဒီယာမဟုတ်ဘူးပြည်သူလူထုအတိမတ်ပြုထားတဲ့မီဒီယာမဟုတ်ဘူးကြားလားမြန်မာနိုင်ငံမှာပြည်သူလူထုအတိမတ်ပြုထားတဲ့မီဒီယာဆိုတာကဒီ PV TV တို့နော်ဒါတွေနောက်ပေါ်မှပြည်သူလူထုနဲ့ပတ်သက်တဲ့မီဒီယာတွေရှိတယ်အဲ့ဒီကနေကြေညာမှပြည်သူကအတိမတ်ပြုမှာပြည်သူလူထုအတိမတ်ပြုထားတဲ့မီဒီယာတွေရှိတယ်။ DBB တို့မြစီမားတို့เนาะနောက်တော့မှ PVTV တို့ဒါတွေကပြည်သူလူထုအတိမတ်ပြုထားတာ။အဲ့တော့ခမရတို့အကြမ်းဖက်စစ်ကောင်စီကိုယ်တိုင်ငြိမ်းချမ်းတကယ်လို့ချင်တယ်ဆိုလို့ရှိရင် PVTV တို့နောက် NUG အစိုးရနဲ့အစိုးရတို့အဲ့ဒါတွေနဲ့ခမရတို့စကားပြောနိုင်ရမယ်။ဟုတ်ပြီလား။ခမရတို့ကိုယ်တိုင်စကားပြော။ခမရတို့ကိုယ်တိုင်ညှိနှိုင်းမှုတွေလုပ်။ခမရတို့ကိုယ်တိုင်အဲ့ဒါတွေလုပ်ရမယ်။နောက်ခမရတို့ကိုယ်တိုင်ရှေ့တန်းနေသွားရမယ်။နော်အဲ့ဒါမျိုးတွေလောက်အောင်ခမရတို့ကိုယ်တိုင်ရှည်တန်းလည်းမသွားရဲပဲနဲ့နေပြီးတော့ကိုလာပါဆိုတဲ့ပုံစံမျိုးလာမပြောနဲ့တို့အဲ့ဒါတဘာဝမကြောက်တကယ်လူချင်းတဲ့သူကတကယ်ထသွားရတယ်ပြီလားတကယ်ငိမ့်ချင်းလူချင်းတဲ့ဆိုတဲ့လူကလေတကယ်ငိမ့်ချင်းလူအပ်တဲ့နေရာတွေကိုသူတို့ကိုယ်တိုင်သွားရတယ်နော်ငိမ့်ချင်းလူအပ်တဲ့အဲ့တော့အကြမ်းမဆစ်ကောင်စီရဲ့သဘောတဘာဝတွေကိုကျွန်တော်တို့ကနှစ်ပေါင်း80ညီပါလောက်ကိုကျွန်တော်တို့ကတုံးသက်ကြည့်လိုက်တဲ့အခါမှာသူတို့ကရွေးကောက်ပွဲအတုတွေလုပ်တယ်။နောက်တိုင်းဒါလူမျိုးစုတွေနဲ့ငိမ့်ချင်းအတုတွေလုပ်တယ်။တိုင်းဒါတွေထဲမှာတရှိုးတွေသူတို့မွေးတယ်။နောက်မှတိုင်းဒါလူမျိုးစုတွေထဲမှာသူ့ကွက်အောင်သူတို့လုပ်ခဲ့တယ်။နောက်တိုင်းဒါတွေထဲမှာသူတို့ကငိမ့်ချင်းအတုတွေကိုဖန်တီးခဲ့တယ်။ကျွန်တော်တို့မြန်မာနိုင်ငံမှာမွေးတာအခုဆိုလို့ရှိရင်အသက်30ကျော်နေပြီ။ငိမ့်ချင်းအတုနဲ့ပဲကျွန်တော်တို့နေခဲ့ရတာ။ငိမ့်ချင်းအတုနဲ့ပဲကျွန်တော်တို့ရှင်သန်ခဲ့ရတာ။သူတို့ကျွန်တော်တို့လူမမဲ့ကလေးဘဝကလေးကငိမ့်ချင်းတောင်းဆိုခဲ့တာကြားမယ်။ငိမ့်ချင်းတောင်းဆိုခဲ့တာကြား
အခုတည်းသူတို့ငြိမ်းချမ်းမရတယ်ငငယ်လေးတွေကကျွန်တော်တို့ဥဝဲဆိုပြီးတော့မှဒီလိုမျိုးမွေးဖွားလာကြတဲ့ကွာသူတို့ငြိမ်းချမ်းတောင်းနေတယ်အခုကျွန်တော်တို့30ကျော်နေပြီလူငယ်မျိုးဆက်တွေတော်တော်များများငြိမ်းချမ်းကြီးညှိတော့မရသေးဘူးအဲ့တော့ဗာလဲဆိုလို့ချင်းဒီတက်သေးတမိုင်းအထောက်ထောင်ကြည့်မယ်ဆိုလို့ရှိရင်တိုင်းသားလူမျိုးစုတွေကြားထဲမှာငြိမ်းချမ်းအတုတွေဒီအကြမ်းမဆက်ကောင်စီကဖန်တီးတယ်နောက်ဖွဲ့စည်းပုံအခြေခံဥပဒေအပေးယူအတူတွေတို့လုပ်တယ်အပေးယူလုပ်တာအကြမ်းမဆက်ကောင်စီရဲ့သဘောတဘာဝတွေဖွဲ့စည်းပုံအခြေခံဥပဒေတွေအားလုံးကိုကျွန်တော်တို့လေ့လာကြည့်ပါအပေးအယူလုပ်တယ်အတူလုပ်တယ်အဲ့တော့အရင်တုန်းကတော့တိုင်းသားတက်တီတို့တော်များပါဝါတာပေါ့နော်အပေးယူလုပ်တယ်လက်နဲ့နဲ့ငင်းချိုင်းအာခင်ညွန်းခင်ညွန်းခင်ညွန်းခေတော်ကတွေ့ရမလားခင်ညွန်းခေတော်ကလက်နဲ့နဲ့ငင်းချိုင်းလဲတို့လိုလိုပါလိုလိုညာလိုလိုအဲ့လိုမျိုးတွေပုံစံတွေဖြစ်သွားတယ်လीနော်အဲ့တော့ဒါတွေအားလုံးကအတူတွေကြီးပဲနော်ဒါပေမဲ့ fair trade ပြည်တော်စုတီဆောက်မယ်ဆိုပြီးတော့ဒီအကြမ်းမဆစ်ကောင်စီတွေက fair trade ဖားတစ်ပိုင်းငါးတစ်ပိုင်းလေးတန်ပြစ်မှုအတုတွေတို့လုပ်ခဲ့တယ်နော် fair trade အစ်စ်မရှိဘူးအစ်စ်ကိုကျွန်တော်တို့မကြုံခဲ့ရတော့အဲ့တော့တို့တွေကဘာလို့လဲဆိုလို့ရှိရင် fair trade ဖားတစ်ပိုင်းငါးတစ်ပိုင်းလေးတန်ပြစ်မှုအတုတွေနဲ့အတူနှစ်ပေါင်း80ဒီပါလောက်ကိုကျွန်တော်တို့ပြည်သူလူထုကြားရတယ်မှာတို့တွေဒီလုပ်ခဲ့နော်အဲ့တော့လက်တင်ရစားတော့ခေါ်စည်းစက်ညှိနှိုင်းမှုအတွင်ပြောင်းချိန်ရောင်းဆောင်တဲ့အတုတွေကိုအကြမ်းမဆက်စစ်ကောင်စီကတမိုင်းတစ်ချောင်းမှာလုတ်ခဲ့နော်အဲ့တော့တရားဥပဒေစိုးမိုးမှုရှိရဆိုတဲ့အကြောင်းနောက်တည်ငြိမ်မှုတွေပွဲလန်းသဘင်တွေနဲ့ကြံဖန်ပြီးတော့မှဒီအကြမ်းမဆက်စစ်ကောင်စီကဟန်ပြတဲ့အတုအယောင်တွေကိုညားစွာညီမတမိုင်းမှာအများကြီးလုတ်ခဲ့နော်အဲ့တော့ legitimacy တရားဝင်မှုရှိမဲ့ democracy နဲ့ institution ဆိုင်ရာနော်ဖေကက်စ်တွေကိုအတူအပဟန်ဟန်ပြသူတို့လုတ်ခဲ့တာတွေရှိတယ်။နော်သူတို့ရဲ့လမ်းပြမေပုံပုံစံလမ်းစဉ်အတိုင်းသူတို့အသက်ဆက်နိုင်ဖို့အတွက်သူတို့လုတ်တယ်။အခုလဲသူတို့အဲ့ဒီအတိုင်းပဲသူတို့ပြန်ဖန်တီးတာ။အကြမ်းမဆစ်ကောင်စီခေါ်ရင်ညှိနှိုင်းမဲ့ပုံစံတွေသူတို့လုတ်တယ်။ No ဒါရီယာချင်းနေရွယ်ဖြစ်တယ်။အဲ့တော့မင်းအောင်လိုင်ကတကယ်ငင်းချိုင်းလိုချင်တယ်ဆိုလို့ချင်းရင်ညရီရုံမြင့်တန်ကြမကျညာနဲ့ခမရုကိုယ်တိုင်ရှည်တန်းကိုသွားခမရုကိုယ်တိုင်ရှည်တန်းမှာသွားပြီးတော့မှညှိနှိုင်းခမရုကိုယ်တိုင်ရှည်တန်းမှာသွားကချင်မျိုးကိုယ်တိုင်သွားချင်းပြည်နယ်ကိုယ်တိုင်သွားနောက်ပြီးတော့မှကိန်းမျိုးကိုယ်တိုင်သွားတိုင်းနယ်ပြည်နယ်ဇလီကုလုံးကိုခမရုကိုယ်တိုင်သွားပါเนาะကျွန်တော်တို့ပြည်သူလူထုကခမရုအတုအယောင်နေနဲ့လုပ်ခဲ့တဲ့အရာတွေအားလုံးကိုသဘောပေါက်နေပြီအဲ့တော့ခမရုရဲ့ဂျင်းထဲမဲ့အကွက်တွေအလုံးမဖြစ်ကြံရမရတော့တဲ့ဒီအကြမ်းမဆစ်ကောင်စီရဲ့ရှုံနှိမ်မှုနောက်ဆုံးအချိန်သူတို့ထုတ်သုံးတဲ့ဖဲချက်ကဘာလဲဆိုလို့ရှိရင်အမေစုပဲသူတို့ရှုံနေတော့မယ်ဆိုလို့ရှိရင်အမေစုကအမြဲတမ်းဘာလို့လဲဖမ်းချုပ်တယ်အမေစုကအမြဲတမ်းပဲအချုပ်ချတယ်အမေစုကအမြဲတမ်းအကြဲချုပ်ချတယ်အမေစုကိုချုပ်ကန်ပြီးတော့နိုင်ငံရေးကိုဘယ်လိုလဲအမျက်ထုတ်ခဲ့တယ်တလဝဲဝဲဒါတမိုင်းအဆင့်အလာညာဒီတိုင်းပဲလုပ်ခဲ့တာနော်အဲ့တော့အကြမ်းဆစ်ကောင်စီရဲ့သဘောတဘာဝတွေနောက်ဆုံးသူတို့ရှုံတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ပြည်သူလူထုအားကိုးရတယ်ဒေါ်အောင်ဆန်းစုကြည်နော်ဒါကိုသူတို့တွေကအမြဲတမ်းပဲထုတ်သုံးပြီးတော့မှအမေစုကိုအကျဉ်းချုပ်ချတယ်အမေစုကိုအကျဉ်းချုပ်ချတယ်အမေစုကိုထိလို့ချင်းပြည်သူပြည်သားတွေအားလုံးကအသိနာကြတာ ਉਹ အဲ့လိုမျိုးနဲ့ပဲသူတို့တွေကဘာလို့လဲဆိုလို့ရှိရင်အမြဲတမ်းအမြဲတမ်းချင်းထဲ့ပြီးတော့မှမြန်မာနိုင်ငံကြီးမှာသူတို့တွေကလုပ်ခဲ့ပါတယ်နော်အဲ့လိုမျိုးမဲပြပစိုးနီလန်းနေအတိုင်းလုပ်လို့ချစ်ဥပြရမ်းပြီးရွေးကောက်ပွဲလုပ်ပြီးမှနောက်ပြီးတော့မှကျွန်တော်တို့နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကိုနေအကျဉ်းချုပ်ကနေလွတ်ပေးခဲ့ပြီးတော့မှနိုင်ငံရေးအတိုက်ခံအများစု2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကရေကောက်ပွင့်နဲ့လွှတ်တော်တက်တာရဲ့နောက်အကြမ်းမဆစ်ကောင်စီနဲ့စစ်တပ်နဲ့လက်ဝါးကြီးအုပ်မှုအောက်ကနေကစားပွဲမြင်းနေတဲ့ကနေကြောက်ရွံ့ခဲ့တာဖြစ်တယ်။ဒါကျွန်တော်တို့ရဲ့ဘဝတွေ။အခုအချိန်မှာဒီအကြမ်းမဆစ်ကောင်စီကဆိုလို့ရှိရင်အားအနည်းဆုံးသောအချိန်ကိုသူရောက်ပါပြီ။မြန်မာနိုင်ငံမှာအကြမ်းမဆစ်ကောင်စီကအခုအချိန်မှာအားအနည်းဆုံးသောအချိန်ရောက်သွားပြီ။ပြီးတော့သူဒီလဲပြူကာနီကာလာအကြမ်းမဆစ်ကောင်စီလဲပြူတဲ့ကာလကိုအခုရောက်နေအကြမ်းမဆစ်ကောင်စီအတိုင်းဝိုင်းကြီးအားလုံးပါလေလဲပြူတဲ့ကာလကိုရောက်နေပါပြီအဲ့တော့သူတို့ရဲ့မွဲပြပစိုးအကွက်တွေအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့ဂျင်းအကွက်တွေဒါတွေအားလုံးသူတို့အရင်တုန်းကလုပ်ခဲ့တဲ့ပုံစံတွေတိုင်းကိုသူတို့ဆက်လုပ်နေဦးမှာပဲအဲ့ဒီသဘောတဘာဝတွေကိုကျွန်တော်တို့ပြည်သူလူထုကသဘောရီပေါက်ဖို့အတွက်လိုအပ်ပါတယ်နောက်ပြီးမှဒီတရုတ်အပါဝင်နိုင်ငံတကာဖက်ဆစ်စစ်တပ်ရဲ့လမ်းကြောင်းအတိုင်းအလိုက်အထိုက်လိုက်ပါမသွားဘူးအတွက်ကျွန်တော်တို့ပြည်သူလူထုအင်မတန်အရေးကြီးပါတယ်အဲ့တော့ဒီဖက်ဆစ်စစ်တပ်ဟာပြိုလဲဖို့အတွက်စပါပြီပြိုလဲပြီပေါ့နော်ပြောချင်တာသူတို့ပြိုလဲနေပြီပြိုလဲလို့လေဒီလိုအတန်တွေထွက်လာတာအဲ့တော့သူတို့ကပြိုလဲနေပြီဖြစ်တဲ့တချောင်း
သူတို့ပြူလဲဖို့အတွက်ကိုလမ်းကြောင်းကစနေပြီဖြစ်တဲ့အတွက်ကြောင့်သူတို့ကပြူလဲနေပြီเนาะအဲ့ဒါကိုပြောခြင်းနဲ့အဲ့တော့သူတို့ကပြူလဲနေပြီဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့ပုံစံတွေသူတို့ရဲ့လေဟာနယ်တွေသူတို့ရဲ့ခြင်းအကွက်တွေထဲမှာကျွန်တော်တို့ပြည်သူလူထုကမကြောက်မှုအတွက်အရေးကြီးပါတယ်เนาะအဲ့တော့ကျွန်တော်ပြည်သူလူထုကဒီအချိန်မှာကျွန်တော်ပြည်သူလူထုအချင်းချင်းယုံကြည်မှုတွေပုံပြီးပြင်းထန်မှုလို့တို့ကျွန်တော်တို့ပြည်သူလူထုနဲ့တိုင်းသားညီကိုမောင်နှမတွေအားလုံးကြားရတယ်မှာပေါ့เนาะစီလုံးညီညွတ်မှုအင်အားပုံပြီးရှိရမယ်အချင်းဖြစ်ပါတယ်အရင်လိုပေါ့เนาะဒါဒီအကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတော့မှတရားမျှတမှုတို့ရင်ကြားစေတာတို့ရေကောက်ပွဲတို့ဒါတွေကပြန်မလာတော့ဟိုပြည်သူလူထုကပြန်မခောက်တော့ခောက်เสียအကြောင်းလဲမရှိတော့ဘူးဘာကြောင့်လဲမြန်မာနိုင်ငံဒီတခါလဲပြောလိုက်မယ်နော်ပြည်သူအုပ်ချုပ်ရေးပြောင်းပါပြီပြည်သူလူထုအုပ်ချုပ်ရေးပြောင်းပါပြီတကယ်ပါပြည်သူလူထုအုပ်ချုပ်မှလည်းမြန်မာနိုင်ငံကခင်မီဖွံ့ဖြိုးတိုးတက်တဲ့ကဘာနဲ့အဆင့်တန်းမှီတဲ့နိုင်ငံဖြစ်လာမှာလीအကြမ်းမဆစ်ကောင်စီရဲ့လက်ထက်ကိုထည့်လို့တော့မရတော့ဘူးအဲ့တော့ပြည်သူလူထုအုပ်ချုပ်တဲ့ခေတ်အောက်ကိုပြန်သွားတော့မှဆိုတော့ပြည်သူလူထုကအစအစအရာရာကိုတတိဝရိယရှိဖို့အတွက်အင်မတန်လိုအပ်ပါတယ်နော်ပြီးတော့ကျွန်တော်ပြည်သူလူထုကအနာဂတ်မျိုးဆက်တစ်အတွက်ကိုကျွန်တော်တို့ကကြည့်ရအနာဂတ်မျိုးဆက်တစ်တွေအတွက်ကိုကကွယ်ရမယ့်ကိစ္စတွေလည်းရှိပါတယ်နောက်နောက်ဒါမျိုးမဖြစ်အောင်တော့မြန်မာနိုင်ငံမှာအာဏာယူမှုတွေဆက်ပြီးတော့မှမဖြစ်အောင်အာဏာယူရင်ဘယ်လိုမျိုးပြည်သူလူထုကသူတို့ကိုပတ်ပတ်ဆက်ဆက်ရဲရဲဆက်ဆက်နဲ့စံနမူနာပြပြီးတော့မှဘလို့ဆုံးမလဲဆိုတာကျွန်တော်တို့တမိုင်းတတိထားခဲ့ဖို့အတွက်အရေးကြီးပါတယ်အဲ့တော့နောက်ဆုံးအကြမ်းမဆစ်ကောင်စီရဲ့ဖဲချက်ကိုကျွန်တော်တို့သတိထားမယ်အဲ့ဒါပါလဲဆိုလို့ရှိရင်ဒီလိုမျက်နှာချင်းဆိုင်ပြီးတော့မှတော်လိုင်းအင်အားစုတွေဘက်ကနေပန်းတိုင်းအစ်စ်အမန်ကိုလိုချင်းနဲ့အဆုံးသက်ဒါပေမဲ့ကိုလိုချင်းနဲ့စစ်မှန်တဲ့လွန်မြောက်မှုကိုတန်ဖိုးထားမှုတွေကိုမမေ့မလျော့ပဲနဲ့မရင်မရိုင်ပဲနဲ့ခိုင်ခိုင်မာမာရပ်တည်သွားမှာဖြစ်ပါတယ်အဲ့တော့ NUCC Federal Democracy Branching ရှိတာတော်လိုင်းအတွက်ကောင်းဆုံးဖြစ်ပါလေ။ဒါကြောင့်ပြည်တော်စုရဲ့များပြားလာတဲ့မပါဝင်သေးတဲ့ကြံစိတ်ဟိုတာတွေအနေနဲ့ညှိနှိုင်းသဘောတူညီမှုတွေနဲ့နိုင်ငံရေးအာမခံချက်လိုအပ်နေပါသေးတယ်။အဲ့တော့မွဲပြပစုကွက်တွေကိုကြော်ဖြတ်ပြီးတော့နောက်ဆုံးဖဲချက်ကိုရင်ဆိုင်ရတဲ့အခါမှာတော်လိုင်းအတွက်ဒါအင်မတန်နော်တိတိကျကျခရီးဆိုင်ရမယ် test ခုဖြစ်ပါလေ။နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့တွေအားလုံးကဒီအကြမ်းမဆစ်ကောင်စီတွေကြော်ခွင်းထောင်ထားတဲ့ကျော်ကွင်းနေတဲ့မှာကျွန်တော်တို့ပြည်သူလူထုကမဝင်မိစေဖို့အတွက်ဒါသတိထားစေချင်ပါတယ်เนาะနောက်ပြီးတော့မှအကြမ်းမဆစ်ကောင်စီအင်မတန်အားကိုးတဲ့ရုရှားကလည်းအပွဲပြည့်ဇလန်နီဖြစ်လာအဲ့တော့ဒီရုရှားကလည်းအခုရုရှားအခြေအနေကိုကျွန်တော်တို့ထည့်ပြောမယ်ရုရှားကလည်းအပွဲပြည့်ဇလန်နီဖြစ်လာပြီပူတင်ရဲ့အရင်းနှီးဆုံးနဲ့ယုံကြည်ရဆုံးသောသူတွေထဲကရုရှားရဲ့ဒုတိယအကြီးဆုံးရင်းနှီးတဲ့သဘာဝတံခွေကုမ္ပဏီဖြစ်တဲ့ကုမ္ပဏီတွေကဗုဒ္ဓရိုက်တာဘီလီယံနာအားဆိုလို့ရှိရင်တော့အီပီလာ20ရက်နေ့မှာယာနုကနှုတ်ထွက်သွားပြီဖြစ်ပါတယ်။เนาะအဲ့တော့ဒါသူတို့ရုရှားဘက်မှာလည်းသတင်းတွေအားလည်းကြီးညာချက်တွေကိုထုတ်ပြန်ထားတယ်။ရုရှားကလည်းအခုဆိုလို့ရှိရင်အခြေအနေမဟန်တော့ဘူး။နှစ်ပေါင်း30နီးပါးနော်ဒါတောင်းဝန်ယူခဲ့တဲ့ဒရိုက်တာတွေကနှုတ်ထွက်သွားတာဖြစ်တယ်။အဲ့တော့မန္တန်ကနေကျင်းပတဲ့အစည်းအဝေးပွဲမှာဒီစစ်ကြောင့်ပေါ့နော်တေဆုံတဲ့သူတွေအတွက်ကြောင့်ဝန်ထဲကြီးပွဲဆိုတဲ့အကြောင်းနဲ့စစ်ဆက်ကြီးညာဖို့အတွက်တစောင်းလည်းထုတ်ပြန်ခဲ့ပါတယ်။အဲ့ဒါကြောင့်ရုရှားဘက်မှလည်းအများကြီးရုရှားတီလည်းပြိုကွဲစားပြူလာပြီရုရှားကလည်းဘလို့မှခေါင်းထောင်လာနိုင်စရာအကြောင်းမရှိတော့ရုရှားကိုယ်တိုင်ကပြိုကွဲစားပြူလာပြီဆိုတော့အကြမ်းမဆစ်ကောင်စီကတော်တော်လေးကိုသူတုံလုံးနေပြီတုံလုံးနေပြီဆိုတဲ့အခါကျတော့သူအတွက်ကလုံးဝဒီသူအားကိုးရတဲ့သူတွေကခိုင်မာမှုမရှိတော့အဲ့တော့အကြမ်းမဆစ်ကောင်စီဘက်ကသူအားကိုးရမယ်ကမ္ဘာအဆင့်အားကိုးရမယ်သူတွေကခိုင်မာမှုမရှိတော့တဲ့အတွက်ကြောင့်သူဒီလေးတန်းနေပြောင်းလာမယ်လေးတန်းနေလည်းပြောင်းနေပါလေခုလက်ရှိကသူလေတံပြောင်းနေတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့လေတံနေပြောင်းတဲ့နောက်ကိုကျွန်တော်တို့ပြည်သူလူထုကမလိုက်ပါဘူးအတွက်ကိုတတိပုရိယာရှိရနော်အဲ့တော့အကြမ်းမဆစ်ကောင်စီနဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တို့ကဘာအဆင့်ဆုံးဖြတ်ပါကဘာမှာဘာတွေဖြစ်နေတယ်လဲပြည်မြမမှာဘာတွေဖြစ်နေတယ်လဲအဲ့ဒီအချက်လက်တွေကိုဆုံးဖြတ်ပြီးတော့မှအကြမ်းမဆစ်ကောင်စီရဲ့အခြေအနေတွေကိုကောင်းကောင်းမွန်မွန်ကျွန်တော်တို့ကင်တွေ့ပြီးတော့မှသုံးသပ်ပါလို့ကျွန်တော်အနေနဲ့အကြံပြုချင်ပါတယ်အဲ့တော့သူပြိုလဲနေပြီပြိုလဲနေတာမှာရိုးရိုးမဟုတ်ဘူးပပဆက်ဆက်ကိုပြိုလဲနေတာအကြမ်းမဆစ်ကောင်စီကအခုအကြမ်းမဆစ်ကောင်စီကအခုသူ့ဘက်ကပြိုလဲစားတွေပြူလာပြီသူ့ဘက်ကပြိုလဲတယ်ဆိုတာကမ္ဘာအဆင့်ပြိုလဲတာအာဆီယံအဆင့်ပြိုလဲတာပြည်တွင်းအဆင့်ပြိုလဲတာပြိုလဲတာ၃မျိုးရှိရနော်ကမ္ဘာအဆင့်ပြိုလဲတာအကြမ်းမဆစ်ကောင်စီကကမ္ဘာအဆင့်ပြိုလဲတာနောက်တစ်ခုကအာဆီယံအဆင့်ပြိုလဲတယ်အာဆီယံမှာလည်းသူတည်ဆောက်လို့မရပြီးတော့ပြည်တွင်းအဆင့်ပြိုလဲတယ်ပြည်တွင်းအဆင့်ဆိုတာဒီတိုင်းသားတွေနဲ့သူညှိနှိုင်းနေဆိုကြတဲ့ကွာ
တိုင်းသားဆက်ဆံရေးမှာအကြမ်းဆက်ကောင်စီတွေလုံးဝကိုမတိဆောက်ခဲ့ဘူးတိုင်းသားဆက်ဆံရေးမှာသူတို့တွေညံ့ဖျင်းခဲ့တဲ့အတွက်ကြောင့်အဲကြောင့်အမေစုဆိုတဲ့အမျိုးသမီးတယောက်ကတာဝန်တွေဝတ္တရားတွေအများကြီးယူသွားတာအရင်တော့ကကျွန်တော်ပြည်သူလူထုပြောတယ်မလားအာဟိုဘယ်လိုပြောမလဲအများကြီးပေါ့နော်ဒီအများကြီးပေါ့နော်တိုင်းသားတွေရဲ့အစ်စင်တွေမှာဆာအမေစုကအကုန်လုံးတာဝန်တွေဝတ္တရားတွေအကုန်ယူခဲ့တယ်အဲ့တော့တိုက်ပွဲကအမေစုတော်တာတော်တယ်အမေစုကဒီနောက်ဆုံးအမေစုကနေရမရနေပါစေပြည်သူပြည်သားတွေအားလုံးနိုင်ငံရေးအသည့်တရားကြွယ်ဝဖို့အရေးကြီးတယ်နော်အကြမ်းမဲ့စစ်ကောင်စီကလည်းတတလုံးအမေစုကိုတမရနေရပေးမှလည်းမဟုတ်ဘူးဆိုတဲ့ဟာကိုအာဒါအမေစုကရိတ်မိတယ်အဲ့တော့အမေစုကပါလဲဆိုခေါင်းဆောင်တယောက်ဆိုတာသူကကျမမရှိတော့မှာတဲ့မြန်မာနိုင်ငံကိုတဲ့ဆက်ပြီးဥဆောင်လို့ရတဲ့အနေအထားမျိုးတခုသူဖြစ်စေချင်တယ်တဲ့ဒါပြည်သူလူထုအဲ့တော့အခုအမေစုကအကြမ်းမဲ့စစ်ကောင်စီကဖမ်းထားတယ်ဒီလိုဖမ်းမယ်ဆိုတော့လေအမေစုကသိတယ်အမေစုကသိတဲ့အတွက်ကြောင့်အမေစုမရှိတော့ညာလဲပဲအမေစုမရှိတော့ညာလဲပဲမြန်မာနိုင်ငံကိုဆက်ပြီးတော့မှဥဆောင်လို့ရအောင်ဆက်ပြီးတော့မှစီစဉ်ထားတယ်အမေစုကဘသူတွေအားဖြင့်လဲဆိုပြည်သူလူထုအားဖြင့်ကချင်ပြားကချင်ဗမာမုရခရှင်အားဖြင့်အဲ့ဒါကြောင့်အမေစုကဒီ9နှစ်တာလုံးမှာတိုင်းနဲ့ပြည်နယ်14ခုလုံးကိုခီးယူကိုသွားတာခီးယူသွားတယ်နောက်ပြမှာတိုင်းနဲ့ပြည်နယ်14ခုလုံးကိုသွားတယ်တိုင်းနဲ့ပြည်နယ်14ခုလုံးကိုဒါခြေဆန့်တယ်တိုင်းနဲ့ပြည်နယ်14ခုလုံးကိုခီးသွားပြီးတော့မှတစ်ခါတည်းတိုင်းသားတွေရဲ့ဆက်ဆံရေးတွေကိုဒါဖခင်ကြီးဗိုလ်ချုပ်အောက်ဆန်းလှုပ်ခဲ့တဲ့အတိုင်းပဲအကုန်လုံးလှုပ်ခဲ့တယ်။နိုင်ငံကြီးဆိုတာကကိုနေရာရောက်မှမဟုတ်ဘူး။ကိုရှိနေတဲ့ဒီနိုင်ငံမှာရှိနေတဲ့လူတွေအားလုံးနောင်လာတဲ့အချိန်မှာသူတို့နေရာရောက်ဖို့အတွက်အဓိကသူတို့နိုင်ငံကြီးအမြင်ကျရမယ်။မြန်မာနိုင်ငံမှာရှိနေတဲ့လူတွေအားလုံးကမ္ဘာအဆင့်ပေါ့နော်။အမြင်ကျအောင်အဲ့လိုပေါ့လက်ဆင့်ကမ်းတာပေါ့လက်ဆင့်ကမ်းတဲ့ဟာမျိုးအမေစုကလှုပ်တာ။အဲ့ဒါနိုင်ငံကြီးပဲ။အချမ်းမဆစ်ကောင်စီမှာအဲ့လိုပညာရမရှိဘူး။အကြမ်းမစကောင်စီမှာရှိတဲ့ပညာကဘာလဲတန်းရွှေရှိကဘလို့မျိုးကောက်ကျစ်ရုံမှမူတယ်လေဒါတန်းရွှေရှိကကောက်ကျစ်ရုံမှမူပညာတွေအားလုံးကိုသူတို့ကသင်ကြားခဲ့တယ်နောက်ပြီးတော့မှဒီတန်းရွှေပြီးတော့မှတိန်းစိန်ရှိကနေတော့ကောက်ကျစ်ရုံမှမူတွေထပ်တင်တာပဲဟောသူတို့ရဲ့အကြမ်းမစကောင်စီတွေဘက်ကလူတွေကိုကြည့်လိုက်လို့ရှင်ကလိန်ကချင်းနဲ့ပြည်သူလူထုကိုဘလို့လှည့်ဖြားမလဲဆိုတဲ့ဤပညာတွေကိုပဲသင်တာအခုကျွန်တော်တို့ကပြည်သူအစိုးရကြတော့အဲ့လိုမျိုးမဟုတ်ဘူးမြန်မာနိုင်ငံကိုကမ္ဘာအဆင့်အတန်းအမိပေါ့ဘယ်လိုမျိုးသွားပြီးတော့မှစူးစမ်းမလဲဖောက်ထွက်မလဲဆိုတဲ့ပညာတွေသင်ပေးတာအခုဒီနှစ်မှာကျွန်တော်တို့တက္ကသိုလ်ပညာရပ်ကိုမတင်ကြားလိုက်ရရင်လည်းဘာမှအားငယ်စရာမလိုဘူးတော့စာပေပညာမတင်ကြားလိုက်ရရင်လည်းဘာမှအားငယ်စရာမလိုဘူးကျွန်တော်တို့ကအခုဒီ NUG ကထုတ်နေတဲ့ statement တွေကိုပေါ့နော် NUG ဝန်ကြီးဌာနအသီးသီးကထုတ်နေတဲ့ statement တွေကိုဒါအကုန်လုံးလိုက်ဖတ်ပါအရာကနိုင်ငံပညာအယံတိကျွမ်းကျင်တယ်အကြမ်းစစ်ကောင်စီတွေဘက်ကအုံနောက်တွေထက်တော့မှကျွန်တော်တို့ရဲ့အားလုံးကထက်မြက်လာသေးတယ်နော်အဲ့ဒါတဘာဝကြတယ်အဲ့ဒါကဟိုကျောင်းမှသွားပြီးတော့မှစာပေပညာသင်ကြားလို့ရှိရင်ကျောင်းကဆရာမကဟိုဘွဲတစ်ခုလောက်ပဲရကြင်ရတယ်ကျွန်တော်တို့အခု NUG မှာရှိနေတဲ့ဒီဝင်ကြီးတွေက PhD ဒေါက်တာဘွဲရတဲ့သူတွေလည်းပါတယ်တကယ်အဆင့်တန်းရှိတဲ့လူတွေပါအဲ့တော့သူတို့ရှိကနေပြီးတော့မှသူတို့ရဲ့ဒီနိုင်ငံ strategy တွေကိုကျွန်တော်တို့ကတိုက်ရိုက်တင်ကြားခွင့်ရနေတာလေဒါတွေကဘာမင်းမှမလဲနိုင်ဘူးဘာနဲ့မှမလဲနိုင်ဘူးနောက်ပြီးတော့မှကျွန်တော်တို့နိုင်ငံတကာလမ်းစဉ်ကိုသူတို့ဘယ်လိုဖောက်သွားတယ်လဲဘယ်လိုမျိုးလှုပ်သွားတယ်လဲဆိုတဲ့ပညာတွေ strategy တွေကျွန်တော်တို့လေ့လာရတယ်သင်ကြားရတယ်အခုဆိုလို့ရှိရင်ကျွန်တော်တို့အတွက်ကကျွန်တော်တို့ပြည်သူလူထုအတွက်ကမြန်မာနိုင်ငံကြီးကဂျင်းဂျင်းလေးလေအကြမ်းမဲ့စစ်ကောင်စီတွေကတော့သူတို့ငါတို့လိန်လိုက်ရပါတယ်ပေါ့မြန်မာနိုင်ငံငါတို့ကဒီတရင်အတုအယောင်နေနဲ့ငါတို့ဒီဟိုချုပ်ထားလိုက်လို့ရှိရင်အဆင်ပြေပါတယ်ဆိုပြီးသူကတော့တွတ်မှတ်တာဘာမလို့ကျွန်တော်တို့ပြည်သူလူထုအတွက်ကနိုင်ငံကြီးအမြင်ကျဲသွားပြီကမ္ဘာအဆင့်လည်းမှဆိုလို့ရှိရင်လည်းကျွန်တော်တို့ပြည်သူလူထုကအတွေးခေါ်တွေသုံးသပ်တတ်တယ်အာဆီယံအဆင့်မြန်မာနိုင်ငံအဆင့်တိုင်းဒေသဆက်ဆံရေးအဆင့်အကုန်လုံးအားသာကျွန်တော်တို့ပြည်သူလူထုကအသေးစိတ်အကြနာကြအကုန်လုံးနိုင်နင်းတဲ့အနေအထားတစ်ခုကျွန်တော်တို့ပြည်သူလူထုကရောက်သွားပြီအဲ့တော့အကြမ်းစစ်ကောင်စီကငါတို့အရင်တုန်းကလိုမျိုးတရင်ဖုံးလိုက်လို့ရှိရင်ငါတို့အနိုင်ရမယ်ဆိုပြီးသူတို့တတ်မှတ်ထားတာအခုကသူတို့တတ်မှတ်ထားတဲ့ဟာနဲ့တလွဲစီဖြစ်နေတယ်နော်ပြည်သူလူထုကနှစ်လဲကူရောဘာထုတ်ပြန်ချက်ထုတ်လာလဲ
သူတို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ညီရပြန်ပိုင်ဆိုင်မှုတို့ပြန်သိမ်းမယ်ဆိုတော့သူတို့တွေဒီကြောက်အလန့်အာဖြစ်သွားတယ်ဟာကြောက်ကော့သွားတာပေါ့နော်ဘလို့လဲငါတို့တကြံမှာပေါ့နော်ငါတို့တကြံမှာဒီပျော်ရှင်မှုတွေငါတို့ပြလိုက်တယ်မြန်မာနိုင်ငံကိုအုပ်ချုပ်နိုင်တယ်ဆိုတဲ့အကြောင်းကိုအကြမ်းမဲ့စစ်ကောင်စီကချင်းထည့်ပြီးကဘာကိုပြလိုက်တယ်အဲ့ဒီမှာ CNN ကမြန်မာနိုင်ငံနဲ့ပတ်သက်ပြီးထောက်ထောက်ကြည့်တယ်မြန်မာတကြံနဲ့ပတ်သက်ပြီးတော့မှဒီမြန်မာနိုင်ငံရေးဦးပေါ့နော်တော့တော့ကြည်နေတဲ့သူတွေကကမ္ဘာနိုင်ငံအသီးသီးမှာအဖွဲ့တွေကအများကြီးပဲအဲ့ဒီတဲမှာမှာ CNN ကဗာကျင်ညာလဲဆိုလို့ရှိရင်ဒီအကြမ်းစစ်ကောင်စီကပြည်သူလူထုကိုမလွန်မှုနိုင်ဘူးဆိုတဲ့အကြောင်းကိုပထမနေ့ကတည်းကဟိုကစပြီး remap ပေးခဲ့တာ remap ပေးခဲ့တာပြောချင်တာကသူတို့ကတဲပဲမပြောချင်တာအကြမ်းစစ်ကောင်စီဒီစစ်ရှုံးနေတယ်ဆိုတဲ့အကြောင်းပြောချင်တာကမ္ဘာသတင်းဌာနတွေကအကြမ်းစစ်ကောင်စီဒီစစ်ရှုံးနေတယ်ဆိုတဲ့ message ကိုပေးနေတာအဲ့ဒါပေးနေတာတကယ်လည်းပေးနေတယ်အဲ့ဒါပြီးလဲပြီးရောဒီတကြံလဲပြီးလဲပြီးရောအဲသူတို့နဲ့ပတ်သက်တဲ့ဟာတွေအားလုံးကကဘာကြီးကလည်းအတိမမပြူတကြံသာလှုပ်ပြီးလိုက်တာအော်ဘာပဲပြောပြောဒီအကြမ်းမဲ့စစ်ကောင်စီကိုကဘာကြီးကဘယ်ကဘာကြီးနဲ့ပတ်သက်တဲ့အထင်ကရအဖွဲ့အစည်းတွေကဘာကုံတွေကြီးအတင်းကအကြမ်းမဲ့စစ်ကောင်စီကိုခေါ်ပြီးတော့မှတွေးဆဆွေးနွေးတာကြီးလည်းမဟုတ်ဘူး UN ကလည်းအကြမ်းမဲ့စစ်ကောင်စီကိုခေါ်ဆိုပြီးတော့ကတွေးဆဆွေးနွေးတာကြီးလည်းမဟုတ်ဘူးမဟုတ်တော့ဘူးဒါပေမဲ့ဒီအာဆီယံအသင်းအဖွဲ့တွေကလည်းအကြမ်းမဲ့စစ်ကောင်စီကိုခေါ်ဆိုပြီးတော့မှဆွေးနွေးတာတွေလည်းအရေးတကြီးလုပ်တာတွေလည်းမရှိတော့အဲ့တော့သူတို့ထင်မှတ်ထားတဲ့ဟာတွေမဖြစ်လာတော့နောက်ကျသွားပြီနော်ဒါရီကဘာကြောင့်လဲဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီရဲ့မိုင်ယူရဲဆန်မှုရဲ့ရာလတ်တွေပဲအဲ့ဒါမျိုးမိုင်ယူရဲဆန်မှုရဲ့ရာလတ်တွေပဲပြီးတော့ပြည်သူလူထုကတကြံကာလမှာတကြံမှာမပျော်ဘဲနဲ့ဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ငှက်တွေကိုကင်မှုအတွက်ဆိုတဲ့ plan ကိုအဓိကလုပ်ပါတယ်အဓိကလုပ်တဲ့အတွက်ကြောင့်ဒီငှက်ကင်တဲ့ကိစ္စဝယ်ဒီပြည်သူလူထုကအားဆိုင်တာပေါ့လေနော်အားဆိုင်တာမျိုးလုပ်တဲ့ခါကျတော့ဒီငှက်ကင်တဲ့ကိစ္စကိုပဲတောက်ချောက်ပြည်သူလူထုကအာရုံစိုက်တယ်။တကြံနဲ့ပတ်သက်ပြီးတော့မှဟာသားလူပဲအကြမ်းမဲ့စစ်ကောင်စီတွေလုပ်တဲ့ဟာတွေကိုဟာသားလူပဲပြည်သူလူထုကငှက်ကင်တဲ့ကိစ္စမျိုးလုပ်တယ်။အဲ့တော့အကြမ်းမဲ့စစ်ကောင်စီကိုလွှမ်းမိုးလာနိုင်တဲ့အနေအထားတစ်ခုတွေ့ရတာပေါ့နော်ပြည်သူလူထုကအပျော်ပါအောင်မကြိုက်တော့ဘူး။နိုင်ငံကြီးမှန်ကန်ဖို့နိုင်ငံကြီးတည်ကြဖို့မြန်မာနိုင်ငံကြီးကပြည်သူလူထုရဲ့လက်အောက်ထဲကိုပဲပြန်ရောက်ဖို့အဲ့ဒီအတွက်ကိုပဲဒီဇိုင်းမမှန်ပြည်သူလူထုကစူးစမ်းလာတယ်။အဲ့တော့ကျွန်တော်တို့လည်းပြောခဲ့ပါတယ်။ဒီတကြံပြီးလို့ရှိရင်အကြမ်းမဲ့စစ်ကောင်စီတွေကတော့အာဟုတူတွေတန်းစီပြီးတော့မှလာမှာနော်လို့ပြောထားပြီးသား။တကယ်လည်းလာတာပဲအာဟုတူတွေ။သူတို့တွေဒီ40နဲ့60ပုံမှန်တည်တယ်။40နဲ့60ပုံမှန်တည်ပြီးတော့မှအဲကျွန်တော်တို့ဒီသူတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကလူတွေက40နဲ့60ပုံမှန်တည်ရယ်။ပြီးလဲပြီးတော့နောက်ကြတော့ဒီတရက်နှစ်ရက်အတွင်းမှာပဲ100နော်100ဝင်းကျင်ပတ်80မှာ100 110ဝင်းကျင်ကိုသူတို့တေးလာတယ်သူတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကပဲတေးတာဒါတခါတည်းသုံးသက်ပြီးတာနော်အဲ့တော့တေးလာတဲ့အခါကျတော့တောက်ချောက်ပရိသတ်မိုင်းနေလေသူတို့ကစွဲခံလာတယ်ပြီးလဲပြီးတော့ဒီကြားတဲ့နေရာမှာမကြောက်ဒီကျွန်တော် PDF 16ဖွဲ့ပေါ့နော်မဟာမိတ် PDF တောင်မှယူယူမဟုတ်တော့ PDF မှာမဟာမိတ်အဖွဲ့ရှိတယ်အဲ့တော့ PDF မဟာမိတ်အဖွဲ့16ဖွဲ့ကအကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်တဲ့အကြီးကဒီသူတို့နဲ့ပတ်သက်တဲ့ပေါ့နော်ဒီလက်ဘရောင်းတော့ကိစ္စတွေကောနောက်ဒီတရုတ်ကွန်မြူနီနဲ့ပူးပေါင်းမှုတော့မှလှုပ်ထားတဲ့ကိစ္စတွေအလုံးကိုရက်ဆိုင်ရမယ်ဆိုတဲ့အကြောင်းပြောလာတယ်။မင်းရက်ဆိုင်လို့ရှိရင်အဲ့ဒါတွေကစဖြုတ်ခွဲဖို့အတွက်လှုပ်လာမယ်ဆိုတဲ့ဟာတွေပြောလာတယ်ဆိုတော့အဲ့ဒီဓာတ်အထိကိုသူတို့ကမတုံမလှုပ်သေးဘူး။အဲ့ဒီဓာတ်အထိကိုဒီအကြမ်းမဲ့စစ်ကောင်စီတွေကမလှုပ်တလှုပ်သေးဘူးနော်။သူတို့လူလည်းတည်နေသေးတယ်နော်။တရုတ်ကို100နဲ့110ဝင်းကျင်မှာတည်တယ်နော်။လက်ဘရောင်းတော့ကိစ္စကိုကြီးညာလဲသူတို့မတုံလို့သေးဘူးနော်ဘယ်မှာတုံလို့သွားလဲဆိုလို့ရှိရင်သူတို့ ਨੇ ပတ်သက်တဲ့ပေါ့နော်ဒီပြည်သူပိုင်အိမ်တွေကိုအကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ကသူ့အိမ်ဆိုတဲ့ပုံစံမျိုးနဲ့သူကတိန်းထားတယ်လေအင်းရလန်ဟာလေအဲ့ဒါတွေကိုပြည်သူကပြန်ပြီးတော့မှလေလံပြန်ပြင့်မယ်ပြည်သူပိုင်ပြန်သိမ်းမယ်နော်ပြီးတော့မှပြည်သူကတက်ကတ်ထားတဲ့ခါမှာရန်ကုန်ကောနေပြည်တော်ကောမန္တလေးရောအဓိက၃နေရာဆိုတော့မနက်ကပဲအန်ယူဂျီကအဲ့ဒါတွေကိုပြောလိုက်တဲ့ခါကျတော့အကြမ်းမဲ့စစ်ကောင်စီစောက်ရက်အကြီးကြီးတွေကွဲသွားပါပေါ့နော်ကြည့်ကြတွေ꿰ပြီးရှက်ပြီးတော့မှနောက်ဆုံးဘာလုပ်လဲဆိုလို့ချင်းဒီအဲဒီသူ့အနေနဲ့ပေါ့နော်သူဒီတိုင်းသားလက်နက်ကန်နေနဲ့သူမငိမ့်ချလို့မညာတော့ဘူးဆိုတဲ့ပုံစံမျိုးတွေသူကလှုပ်ပြတာပေါ့ချင်းထဲတာပေါ့လीနော်အဲလာဒီမြေပြင်မှာတော့အကြမ်းမဲ့စစ်ကောင်စီက၄ကီကောကိုတွားတိုက်ခိုင်းတယ်မင်းအောင်လည်းအင်မတန်ကောက်ကျစ်ရုံပါတယ်နော်သူကဒီမြောက်ရီရနေတာသူကဟိုဘယ်လိုပြောမလဲဒီ
อารมณ์เนี่ยบ่เนาะดีเงี้ยเชียงยี่หลานสิงห์ตัวเมื่อสุดาเปล่าอ่ะเปลี่ยนมากันลีกิโก้ตีตัวไต่ขึ้นมาแล้วก็เจียวมาหมัวเนาะเนี่ยยังไม่ชิวไม่เอาอะไรอ่ะดิอันนี้ตายนาฬิกาทบปอดาบ่เนี่ยปอดมีอาสวะที่อาจารย์มาสิกองสิ่งก็เลยก็จะจำหูเดียวจงเขียนอะไรข้าจารย์ดีเกี่ยนว่าพับจอยอะไรสิโร่เนี่ยมินุดีอาจารย์มาสิกองสิ่งพอดีนายไงยี่โลกอะไรอันนี้ทบเมื่อสุดามาหัวดี เนี่ยดีเงี้ยใช่หลานสิงห์ตัวตู้เมื่อสุดเจ้าอะไรด้วยปีออกขับเจ็บเจ็บไอ้เจ้าหนูอ่ะลูกตั้งชื่อสอรี่เคยยนต์ดูอ่ะลูกบ่เนาะอ่ะลูกลาวิลันน่ะชาลาลีลันน่ะเนี่ยเงี้ยใช่เล่ๆอะไรไม่รู้ดอกเนาะเก็บบาลาวิเอาดีขึ้นกับบาลเลสโรชิมีอะไรอะไรอีกไม่ต้องพูดดูได้แค่เอาปีดูรู้กูรันพี่อ่ะเนี่ยมาไหนไงไอ้เจ้าหนูเจ้าล่ะเนาะปีดูรู้กูรันก็เช่นมีมาบาลีพิจิตรเลยแกยังพี่เนี่ยมีมาบาลีพิจิตรเลย อะไรอยู่ปีดูรู้กูรันเปล่าล่ะพามีเดียรีมาอ่าติอามกูเล็กเข้าล่ะนะบ่เนาะมีเดียรีอะไรกูสโลชินปีดูบัตรดามีเดียรีอะไรปอทอนอะไรเปล่าทีวีบีโร่ดีมิซิมาโร่นับรามาปีวีทีวีโร่เนาะคิดแต่มีเดียรู้อ่าปีดูมีเดียเนี่ยปอลอะไรข้าจารอปีดูอ่ะมีตัวเจ้าอะไรพี่เรามาถึงยาวรีเยี่ยมยันจ้ามาไล่ไหนเนี่ยเทรนด์อยู่ปีดูรู้มีเดียรีอะไรไล่ไหนเนี่ยปีดูรู้อัลลูดันเทรนด์เราดีอะไรไล่ไหนเนี่ยสโล ไอ้ยังอุติเอ็มล่ะที่ปีดูบ้ามาอีกแบบอาตาจะดีอ่ะมีอันชีปีดูบ้ามาอันนี้อาตาจะได้ชีบรมาอาจารย์มาสิกองสิริปะกะเทรนเลยเป็นสิ่งมุ่งหน้าจ้ะแล้วโซเมลูอ่ะตัวบาปเจ้าเลสโลชินเฟซบุ๊กก็มีอยู่เลยแต่ยังโซเมลเลยที่เฟซบุ๊กก็มีอยู่ตัวแต่ยังโซเมลบ่เนาะมีนัวที่มาตีจ้าเลยที่รู้มีบ่เนาะเทรนมีเดียอะไรนี่บรมาที่ตั้มเราได้ที่โซนานี่เนี่ยปัตตาบรมาที่อัตุไอ้ยังนี่มีนัวเรียนเนี่ยมาตามยี่ปุ๊บ อันนั้นอยู่ในปัตตาบรมาเลยเฟซบุ๊กก็มีอยู่เลยแต่ยังสวยบุลุ่มไม่ได้อันนั้นสุริชินเฟซบุ๊กก็มีอะไรเนี่ยนี่ไม่รู้มาเทมเอาจังหวะอาจารย์มาสิกองสิอาตาวันเป็นก้าเฟซบุ๊กอาก้าตู้บีมีอาจีอาตาวันพิวบีดออกมาแต่ที่นี่พี่เอาเวลาเลยมีอาจีเฟซบุ๊กก็มีมาแต่ในรีคอร์ดสิโซเมลูโมดีนี่อันนี้ที่เขาเรียกว่าเฟซบุ๊กก็มีก็เขมารู้อาจารย์มาสิกองสิเปลี่ยนแต่ยังสวยลุ่มสิเขมารู้สิ่งนี้เลยยินเลยก็เปลี่ยนทั้งตัวม
ီမဲမမဲမတမမှုတွေလုတ်ခဲ့တာတွေရာဆာ Facebook မှာမတန်ရှိရယ်နော် Facebook မှာမတန်ရှိရယ်ခင်ဗျားတို့မဲမတမမှုတွေလုတ်ခဲ့တာတွေရာဆာ Facebook မှာမတန်နေရှိတယ်ခင်ဗျားတို့တက်ဖြတ်တာတွေရာဆာ Facebook မှာမတန်နေရှိတယ်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေဒီရွာတွေကိုမီးရှို့တဲ့မှတ်တမ်းတွေရာဆာ Facebook မှာအကုန်လုံးရှိရယ်မှတ်တမ်းတွေ record တွေရှိတယ် Facebook ကလည်းဒဲစိန်ခေါ်ထားတာချက်ချင်းအခုဖြစ်လို့ရှိရင်အဲ့ဒီနေရာအဲ့ဒီအခင်ဖြစ်တဲ့နေရာကိုချက်ချင်းရောက်သွားသလိုခံစားရနေစီမဲ့စနစ်မျိုးကို Facebook ကလည်းတိဆောက်ထားတာအခုဆိုလို့ရှိရင် page တွေဖွင့်တယ်မလားအဲ့ဒီ page တွေကဒီ profile account ပုံစံပြောင်းသွားတယ်လေပြောင်းသွားပြီးတော့မှမိဘဖြစ်သူများတတိထားမိလားကိုနဲ့စိတ်ချင်းနှီးဆက်တဲ့သူတွေနဲ့ပဲတွားပြီးတော့မှချိတ်ဆက်တဲ့ account မျိုးပုံစံတွေပြောင်းလဲသွားတာလေတတိထားမိလားဆိုလိုချင်တာကဗျာတော်လိုင်းသမားဆိုလို့ရှိရင်တော်လိုင်းသမားအချင်းချင်းဘီနာပဲရောက်သွားတယ်အဲ့ဒါ Facebook ကလုပ်ပေးတာနော်အပြောင်းအလဲကြီးအရန်ကောင်းတယ်အခုဆိုလို့ရှိရင်ဘဲရွာမှာမီးရှို့နေတယ်လဲဆိုလို့ရှိရင်အဲ့ဒီမီးရှို့နေတဲ့ရွာရဲ့အဲ့ဒီတည်င်းကိုယူတဲ့နားကိုကျွန်တော်တို့ကရောက်ရောက်သွားတယ်အဲ့ဒါ Facebook ကဗာလဲဆိုလို့ရှိရင်တသက်ခိုင်မှမူရှိအောင်လုပ်ပေးထားတာဖြစ်တယ်အဲ့တော့ဇော်မဲလုံးကိုအများကြီးပြန်တရားဆွဲလို့ရတယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေကို Facebook ကိုမြင်ပြန်တရားဆွဲလို့ရတယ်။ကြားလား။ဟုတ်ပြီလား။ပြည်သူကအမှန်အကန်တင်တာ။ပြည်သူကသတင်းအချက်အလက်အတိအကျကိုတင်တာ။ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေကသတင်းတွေကိုအဖြစ်အမောက်တွေလုတ်တဲ့ဟာတွေအားလုံးအများကြီး Facebook မှာမှတ်တမ်းနေရှိတယ်။အဲ့ဒါခင်ဗျားတို့တွေကနောက်ဆုံးအရင်တုန်းကအကွက်တွေနဲ့ Facebook ကုမ္ပဏီကိုလာပြီးတော့မှဖျက်ချောက်လို့မရအောင်။ Facebook ကလည်းဒီချိန်မှာ record အတိအကျယူထားတယ်။မှတ်တမ်းအတိအကျယူထားတယ်။အချက်အလက်အတိအကျယူထားတယ်။အခု Facebook ကုမ္ပဏီကိုကျွန်တော်တို့ပြည်သူလူထုကပြန်ပြောပိုင်ခွင့်ရှိတယ်။ဒီ Facebook ကုမ္ပဏီကရပ်ပေါင်း30မှားပြီးပိတ်လိုက်တယ်မလား။ तू ကတန်းပြီးတော့မှကျွန်တော်တို့ accept တော့မနိုင်နဲ့။ तू ကရွေးချယ်ခိုင်းတယ်။အဲ့ဒီမှာ Facebook ကုမ္ပဏီဒီတုံ့တမှုမှားနေပါတယ်ပေါ့နော်။ပြန်စစ်ဆေးစီချင်ပါတယ်ဆိုတဲ့ဟာကိုတွားပြီးတော့မှကျွန်တော်တို့ရွေးချယ်ပြီးတော့မှ Facebook ကုမ္ပဏီကိုပြန်ပို့ပေးလိုက်။15မိနစ်မိနစ်20အတွင်းမှာရပ်ပေါင်း30ပိတ်တဲ့ဟာပြန်ပွင့်သွားတယ်။နော်။တော့ Facebook ကတော့ပြန်စစ်ဆေးပေးတယ်လေကျွန်တော်တို့အကောင့်ကိုပြန်စစ်ဆေးပေးတယ်အဲ့လိုလိုမျိုးစစ်ဆေးတဲ့အခါကျတော့မှအော်သူတို့မှားပြီးတော့မှပိတ်နေတယ်ဆိုတဲ့ကြောင်းတောင်းမဲ့မှုစာတွေပြန်ပို့တယ် Facebook ကုမ္ပဏီကိုအဲ့လိုပြန်ပို့နော်ဘာကြောင့်ဆိုအကြမ်းမဲ့စစ်ကောင်စီတွေဘက်ကလူတွေက report ထုတ်တယ်မလား
Robot ทุเรศขาจะเราคู่อากงจ้าวอะไรพี่เลี้ยพี่เอาเช่าเป้าตรงเด็ดจุดตัวอะไรลิไอ้ที่เชียงยาลูเชียงตามีเอสต์ตัวมันลงเนี่ยไอ้ที่มาเฟซบุ๊กตัวที่ยุ่ยเช่ขายเนี่ยวะเนาะงารูที่เมมมานี่เดล่าทำมาบุญงารูมานี่เดล่าเรื่องยุ่ยเช่ขายมือเช่นลีเช่เราเชียไอ้ที่มาเฟซบุ๊กติ้งพูดในเนี่ยยุ่ยเช่มือมานี่วะเลยนับยันเลยต้องได้สิ่งมาเลยสุดเลยหามีอยู่ยี่บล็อกยันผู้บีละอันนั้นสุดเลยเช่นสังกามันเนี่ยมันเนี่ยเนี่ยเสียด้วยมากูจะป้องต้องได้ไปเดี๋ยวหาเปลี่ยนเปลี่ยนอะไรเนาะแล้วอันนี้มีลีดีอาซาฟิบุกะคุตโรกาวนาบีอันนี้มีลีดีโกลงลบีลาเลยเปลี่ยนมีรูมาตัดดิทาวุตัวบ่เนาะปีดูดูดูตัวกูอันใหญ่อันนี้ช่วยสลบีเดสนิทอันใหญ่เทปีลาบีแล้วอาจารย์มาสิ่งของสิ่งที่ตัวกันโอ้พามาทว่าป้องไม่ใช่หรอเนาะแล้วเจ้าหนูปีดูดูดูอัตติทาวมาดูกูอ่ะอาจารย์มาสิ่งของสิ่งนี้ปัตตะเดปีสี่เดบเท่ากับพี่สิริอารมณ์ก็พวังกันเฉยๆหรือเปล่านี่มันเป็นยังพวังกันหรือเปล่าอาจารย์มาสิ่งของสิ่งนี้ปัตตะเท่ากับพี่สิริก็พวังกันหรือเปล่าหรอกูตัวเองเนี่ยปัตตะประมาณตัวดีเอ็นีบ่เนาะเอ็นีกูเจ้าหนูปีดูดูกามาจากยี่มาในงานนอติสาวยี่ตัวกูลีลันเปลี่ยนเดมาเนาะลีลันเปลี่ยนเดมาในงานนอติสาวยี่ตัวเนาะในงานนอติสาวยี่ตัวกูเจ้าหนูลีลันเปลี่ยนเดมาเนาะในงานนอติสาวยี่ตัวยี่เจ้าอุติเจติกามาเลยไอ้เราที่อาจารย์มาสิ่งของสิ่งนี้ปัตตะเดทเท่ากันอยู่เลยจันทร์เรียนอารมณ์ว่าพวังก็เล่าป่ะขับเปียเล่าป่ะเปียตาวะนักก็ต้องกูเปียตาวะปีโลชินีที่อาจารย์มาสิ่งของสิ่งที่อัตชินสิ่งนั้นไม่ใช่หรอกพี่ว่าอาจารย์มาสิ่งของสิ่งนี้ปัตตะพี่ว่ามาเสียงนี่ก็อาคุปหาอัตันทว่าเลยสุโลชินพนักเสียงที่คุชิบาร์อาจารย์มาสิ่งของสิ่งนี้ปัตตะเดพนักเสียงเสียงกูมาชีตัวพาอัตันทว่าเลยสุโลชินปีป้ากับบ่เนาะปีป้ากับปีป้ากับบ่เนาะปีป้ากับพันนับบ่เนาะยามาในงานกูตัวนั่นเลยตัวไปดมเองไปดมเขาบูอามาในเจ้าจ่าเองเนาะอาจารย์มาสิ่งของสิ่งที่แต่ยามาวันอาณาเต็งเรียกกูก้ากับว่ากงตัวเองมีอาเต็งอัตรูกูเล่ามาขนาวกับว่ากงตัวเองมีอาเต็งอัตรูกูเล่ามาขนาวเล่ามาขนาวนับประมาณที่นับอุโรปากันเลยอาจารย์มาสิ่งของสิ่งนี้ปัตตาประมาณที่ซีวายไปสมุทรีกินเมียนทันลบทาราชีเราเหมือนมาในงานในปัตตาประมาณอาจารย์มาสิ่งของสิ่งที่มัตยาจีสูเนตวีการเหมือนมาในงานกูเพกงสีมาลามามาฮบุเราอาจารย์มาสิ่งของสิ่งที่ปะกะมันเลยดูแบบบาดเจ็บแทนเลยสโลชินตัวที่อาจารย์มาสิ่งของสิ่งเนี่ยปัตตาเดที่พนักเสียงนี่กันที่พี่บ่าวเต็มปุลุไม่ยาเราเลยเราอารมณ์อยู่ปงเซนมาได้มาเปลี่ยนไปเนี่ยพี่บ้ากันนี่เรามาพนักเดียวมาเต็มด้วยเราปะพี่เรื่องอ่ะตัวเย่พนักเดียวไปถ้าพี่เรื่องเนี่ยมาตัวเพี้ยมสุดเลยนี่ทำอยู่ทุกคนเนี่ยตัวชาบจ้าเรามาก็เล่นกิจสัญญาเนี่ยเราไม่จ่ายเนาะไอ้พนักเสียงเนี่ยจะโน้ตีเลยอาจารย์มาสิ่งของสิ่งเนี่ยปัตตาเดพนักเสียงนี่จะโน้ตดีเลยไอ้ยังกูมาชีเนาะยังกูมาชีเลยจ้าล่ะไอ้เราจะทรีลีทาวาไอ้เราที่เขาเนี่ยน้องว่านานี่เลยนานี่เนี่ยตัวจังอาจารย์มันสิ่งของสิ่งเนี่ยปัตตะเดที่เสียงนี่ตัวนี้เนี่ยปัตตะเดหายอารมณ์กูจะรู้แค่ชาวาเนาะ UMFCCI ทรีทาวาเนาะมีมาโอวาน้องว่าอามาปีเนี่ยมีมาโอวามีมาโอวาอาทิตย์สาวเฝ้าเนาะที่จะโน้ดีว่าบ่อาจารย์มาสิ่งของสิ่งอื่นๆตัวตุ้ยเดเทียนมายามาโอวาปกุลีไปยามาโอวาดูดีไปเนาะแล้วยามาโอวาถ้ามีโอซาเนี่ยปัตตาบีพุทธสีปัญญาโกลงอันอะไรอารมณ์กบังกันหรือเปล่าเนาะป้าจังเลยสิว่าที่จะโน้ดีหน่วยอุดรอะไรมาบ่เนาะมันไม่อุดรขนาดเดียวเนาะยามาโอวาเนาะจะโน้ดีดีลุลุติชัวอิมัตันไม่เหลือลุยามาโอวากะปกติตัวอภิเษกที่อาจารย์มาสิ่งของสิ่งตัวตุ้ยเลยสูงเลยหินนั่นเองเข้าไปละเนาะแล้ว UMSCCI ก็เอาหนี้ตัวเมียตัวเลยที่อาจารย์มาสิ่งของสิ่งเนี่ยตัวตุ้ยเลยเนาะโอ้ตัวยังสิ่งเดียวกันเหรอโอ้หินนั่นหินนั่นงานนั่นงานนั่นสูงเลยสิ่งเดียวเนี่ยตัวตุ้ยเลยพี่ดูดูว่ามาป่าเก็บเนาะไอ้เราจำรู้ไอ้เราที่เชื่อมาพี่ดูดูกับเตยสิ่งนั้นสิ่งเนี่ยเชื่อมเชื่อได้อาจารย์พี่ดูดูเตียสิเนี่ยข้ามายามาโอวาลงงานลดทารุณยาวก็แล้วยามาโอวาทำอยู่โอซาลงงานนี้เราพูดแต่สิลงงานนี้อารมณ์พวังกันหรือเปล่าจำเป็นว่าเช่นมาเนี่ยพวังกันหรือเปล่ายามาโอวาหาตาทุกเดือนนี่เลยเราไว้อาปีนี่จ้าเลยมาหูเดียวเราพวังกันหรือเปล่าเราพวังกันรู้สิเช่นเนี่ยหรือเปล่าที่ที่มีมีการด้วยว่าเราจะนอนทับย่อโซอวีราว่ายามาโอวาจะนอนทักการตั้งเลยเลยเปล่าเนาะยามาโอวายามาโอวา
เนาะအဲ့တော့ဒီပုံကိုယ်လေးဆိုတာကျွန်တော်မှတ်ထားရမယ်ဒါကြောင့်လဲစပြီးတော့မှဒီအကြမ်းမဆက်ကောက်စီနဲ့တွားတွေ့တဲ့အဖွဲ့တွေမှာသူတို့ပါတယ်เนาะနောက် UMSCC ရဲ့အဖွဲ့တွေပါတယ်ဦးကျခိုင်တို့တွေပါတယ်เนาะအားအကြောင်းကျွန်တော်တို့ဒီမြန်မာနိုင်ငံစံစဘာအသင်းတွေကပုံကိုယ်တွေပါတယ်เนาะအဲ့တော့ဒီဟာတွေအားလုံးကိုကျွန်တော်တို့အားလုံးဘွမ်းကောက်လုပ်ပါလှန်ပြရမှာအကြီးမြန်မာနိုင်ငံ import export တွေကကောင်းနေအများကြီးအကြမ်းဆက်ကောက်စီနဲ့ပူးပေါင်းတဲ့ကောင်တွေအားလုံးကိုလှန်ပြရမှာဖြစ်ပါတယ်အဲ့တော့ပြည်သူကအဆဆရရအကုန်လုံးကိုကျွန်တော်တို့အားလုံးကလှန်ပစ်ပြီးတော့မှသတိထားဖို့ပေါ့နော်သတိထားဖို့အဲ့ဒါလေးတွေအဲလိုအပ်ပါတယ်အကုန်လုံးလှန်ပြီးတော့မှစေးကြောပြီးတော့မှတန့်စင်ပြီးတော့မှမေတ္တာတုံယိုးပြီးတော့မှကျွန်တော်တို့ရဲ့အားလုံးကပြန်ပြီးတော့မြန်မာနိုင်ငံကိုအစ်စ်ကျွန်တော်တို့ကပြန်ပြီးတော့မှအစ်စ်ပြန်ပြီးလုပ်ရမှာဖြစ်ပါတယ်လို့နော်အဲ့ဒါလေးတွေသတိထားစေချင်ပါတယ်အဲ့တော့အကြမ်းမဆက်ကောက်စီနဲ့ပတ်သက်တဲ့အရာတွေအားလုံးကိုဘိုင်းကောက်လုပ်ပါဘိုင်းကောက်လုပ်စေချင်ပါတယ်အဲ့တော့ဘိုင်းကောက်လုပ်ကြမယ်မလားဘိုင်းကောက်လုပ်ကြမယ်နော်သူတို့ဘိုင်းကောက်လုပ်ပါအခုကအကြမ်းမဆက်ကောက်စီနဲ့ပတ်သက်တဲ့ထုတ်ကုန်တွေကိုဘိုင်းကောက်လုပ်ရမယ်အချိန်ဖြစ်တယ်အဲ့ဒါသူတို့အတွက်အနာဆုံးတော့ပဲအဲ့တော့သူတို့နဲ့ပတ်သက်တဲ့ဆိုင်ရာပိုင်ရာအိမ်တွေကလည်းတင်ခံရတော့မယ်ပြည်သူပိုင်ပြန်တင်တော့မှလေဒါတွေကတော့ပြည်သူပိုင်နေပဲသူတို့နဲ့ပတ်သက်တဲ့ဒီပြည်သူအဟာတွေကိုမတရားသိမ်းထားတယ်ပေါ့နော်ဒီအကြမ်းမဆက်ကောက်စီနဲ့ပတ်သက်တဲ့အိမ်ကြီးရန်ကုန်မန္တလေးနေပြီးတော့ပြန်သိမ်းမှာဖြစ်တယ်ပြီးတော့အကြမ်းမဆက်ကောက်စီနဲ့ပတ်သက်တဲ့ဒီထုတ်ကုန်ပစ္စည်းတွေကိုဒါကျွန်တော်တို့တွေထပ်ပြီးဘွမ်းကောက်လုပ်ပြီးဆိုလို့ရှိရင်အကြမ်းမဆက်ကောက်စီအတွက်မြန်မာနိုင်ငံမှာနေစရာနေရာမရှိတော့နော်အဲ့တော့ဒါအန်ယူဂျီအစိုးရကလည်းတောက်လျှောက်ကိုဖိပြနေတယ်နောက် PDF တွေကလည်းအကုန်လုံးဖိနေတယ်ပြည်သူလူထုကလည်းဖိပြီးဖို့လိုအပ်ပါအဲ့တော့ PDF လူတို့ကလည်းဖိမယ် NUG ကလည်းဖိမယ် PDF တွေကလည်းအခုဆိုလို့ရှိရင်မဟာမိတ်အဖွဲ့တွေ16ဖွဲ့ကလည်းကြေညာချက်တွေကလည်းထုတ်လာပြီးအကုန်လုံးကလည်း PDF အဖွဲ့တွေအားလုံးကလည်းတိတိမိမိနဲ့ကန်တွယ်လာပြီးတိုင်းသားအဖွဲ့တွေကလည်း pressure ပေးလာပြီးဆိုတိုင်းဒီအကြမ်းမဆက်ကောင်စီတက်တန်းလာပိုင်းအတွင်းမှာကိုပျောက်သွားလိမ့်မယ်နော်ဒီပုံစံတိုင်းမဆက်သွားလာပိုင်းအတွင်းမှာပျောက်သွားလိမ့်မယ်ဒီနှစ်နောက်ဆုံးပဲနော်6လပိုင်းတိတိမိမိလုတ်ပြင်ဆိုလို့ရှိရင်6လပိုင်းအတွင်းမှာအကြမ်းမဆက်ကောင်စီကမြန်မာနိုင်ငံမှာနေစရာမြေမရှိတော့အောင်ဖြစ်သွားတယ်။အခုကပြေးစရာနေရာမရှိတော့တဲ့ဘဝသူတို့ရောက်သွားတာ။ကျွန်တော်တို့ပြည်သူလူထုမဟုတ်တော့ပြေးစရာနေရာမရှိတော့တဲ့ဘဝကိုရောက်သွားတာဘာလို့လဲ။သူတို့ရောက်သွားတာပြည်သူလူထုမဟုတ်ဘူး။သူတို့နော်အဲ့တော့ဒီအကြမ်းမဆက်ကောင်စီတွေကဘဝပြေးစရာနေရာမရှိတော့သူတို့ပြေးစရာနေရာမရှိအောင်ပြည်သူလူထုကလိုက်လို့တာ။အခုသူတို့ဘယ်ပြေးမလဲ။ပြေးလို့ရတဲ့နေရာပဲပြေးမလဲပြည်သူလူလိုက်လုပ်ပြီလေအခုအကြမ်းဆက်ကောင်စီမင်းအောင်လိုင်းကိုဖမ်းနိုင်လို့ရှိရင်အသေးရရအရှင်ရရဖမ်းနိုင်လို့ရှိရင်ဘလောက်စုချင်းမိမယ်ဆိုတော့စုချင်းရစာပေါ်လာပြီလေနော်အဲ့ဒါဆိုလို့ရှိရင်သူတို့အကြမ်းဆက်ကောင်စီအသားဝိုင်းဘက်ကလည်းတုံ့တက်နေပြီဘလို့လုံးရင်ကောင်းတော့မလဲဘလို့ကင်တွင်ကောင်းတော့မလဲဆိုတော့သူစဉ်းစားနေပြီဟုတ်ပြီလားစဉ်းစားနေပြီဆိုတဲ့အခါကျတော့ရှေ့လျှောက်ကလမ်းကြောင်းနေရာတောက်လျှောက်ပွင့်လာဖို့ပဲရှိတယ်အဲ့တော့ပြည်သူလူထုကအထက်စီးရနေပဲအောင်မြင်မှုတွေကန့်တွယ်ထားတာဖြစ်ပါတယ်အထက်စီးရနေပဲကန့်တွယ်ထားတာဖြစ်တဲ့အတွက်ကြောင့်အထက်စီးရနေပဲကန့်တွယ်ထားတာဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုကသူတို့လက်အောက်ထဲကိုသူတို့ဆင့်ထားတဲ့ကြောက်ခွင်းတွေထဲကိုမဝင်မီးစေဖို့အတွက်ကိုပဲတတိထားမှာဖြစ်ပါတော့တယ်အဲ့ဒါလေးကိုကျွန်တော်အနည်းနဲ့ပေါ့နော်ဒါတတိပေးပါတယ်နော်အဲ့တရက်တရက်ကတော့ကျွန်တော်ကပါလဲဆိုကျွန်တော်အလုပ်ကအရင်ကတော့ speed out ပြောတယ်အခုကတော့ရှင်ပြီးတော့ပြောပြတယ်ဘဝရောက်သွားပြီပေါ့နော်ရှင်ပြီးပြောပြတယ်နိုင်ငံရေးတုံးသက်ချက်ဖြစ်သွားပြီနော်နိုင်ငံရေးတုံးသက်ချက်ဖြစ်သွားပြီဆိုတော့တုံးသက်လို့ကောင်းတယ်အရင်တော့ကတော့ကျွန်တော်တို့က speed out ပြောပြရမယ်လीစပြီးကျွန်တော်တို့တွေကဒီအကြမ်းမဆက်ကောင်စီနဲ့ပတ်သက်ပြီးတိုက်စစ်တွေဆင်နွှဲခဲ့တဲ့အချိန်ကြီးဆိုတော့အရင်တော့ကတော့ speed out တွေပြောပြရတာပေါ့နောက်ပိုင်းကတော့အခုနောက်ပိုင်းကနိုင်ငံရေးတုံးသက်ချက်တွေဖြစ်လာပြီတရက်တရက်ဘလို့တွေဖြစ်လာလဲဘလို့အချိန်ကြီးတွေပြောင်းလဲလာလဲဆိုတော့ကျွန်တော်တို့တုံးသက်ပြတာပါကဲအခုချိန်မှာဆိုလို့ရှိရင်တော့ကျွန်တော်တနိုင်ငံလုံးနေရာနဲ့ပတ်သက်တဲ့သတင်းတွေအားလုံးကို speed out လုပ်ပေးမှာဖြစ်ပါတယ်။အဲ့တော့တနည်းတာလုံးမှာသတင်းတွေမသိလိုက်ရတဲ့သူတွေကတော့အခုချိန်မှာတခါလေးသိသွားမှာဖြစ်ပါတယ်။နော်။ရွာငိုင်းရင်ပင်းရင်တောင်ကြီးရွာမှာပြည်သူ6ဦးကို PDF ဆိုပြီးတော့မှဒီတရားမဝင်အကြမ်းဖက်စစ်ကောင်စီဘက်ကတပ်ဖြတ်သွားပါလေ။ဒဇင်မှလည်းစစ်ရဟရင်ဖြစ်ပြစ်ခတ်မှုကြောင့်ဘုံကြီးကြောင့်နဲ့စာတင်ကြောင်များပြည့်စည်ပြီးတော့မှပြည်သူ6ဦးကိုအကြမ်းဖက်စစ်ကောင်စီဘက်ကနေပြီးတော့မှမတော်မတရားဖမ်းဆီးတာတွေရှိတယ်လို့ဒါကျွန်တော်တို့သိရပါတယ်။မူဆယ်မျိုးနဲ့ပတ်သက်ပြီး105ဝင်ချင်မှာပေါ့နော်။
တရား၅မိုင်ဝင်ကြမှာအကြမ်းမဲ့စစ်ကောင်စီထုတ်မြန်မာ CBR တွေတရား50ကို PSDA ကဖမ်းဆီးပြီးတော့မှနိုင်ငံ CB ရုံးနဲ့အောက်ခွန်ရုံးကိုတတိပေးလိုက်ပါတယ်ခင်ဗျာရင်းမပင်မှာအကြမ်းမဲ့စစ်ကောင်စီဖက်စစ်စစ်တပ်တော်လိုင်းကြီးတဲ့ဆန္ဒပြမှုတွေတွေအောင်မြင်ပါတယ်ရင်းမပင်မှာအကြမ်းမဲ့စစ်ကောင်စီတော်လိုင်းရေရွှေရည်ကြီးတပိတ်စစ်တောင်ကြီးတဲ့ဆန္ဒပြမှုတွေတွေတောက်လျှောက်အောင်မြင်ပါတယ်ပေါ့မြို့နယ်မှာဘုံမဲ့ကျွရောက်ကိုအကြမ်းစစ်ကောင်စီကဆင်းနေပြီးတော့မိရှုဖြည့်စီပြီးပြည်သူပိုင်းနေအိမ်50ကျော်မိလောက်ပြာကြတယ်လို့လည်းသိရပါတယ်။ရန်ကုန်မှာအကြမ်းစစ်ကောင်စီတပ်ဆွဲထားတဲ့ညအုတ်ကလာပါမြို့နယ်ရွှေပေါက်ကန်ရဲစခန်းနဲ့ညအုတ်ကလာကျူဒရာရှိရက်ွက်ရုံဂိတ်ကိုလက်ပစ်ဘုံနဲ့ဖောက်ခွဲတိုက်ခိုက်တဲ့ရုပ်တံနဲ့လူမှုကွန်ရက်ပေါ်မှာပြန်နေလာပါတယ်။ပြည်ကြီးတခုဆရာတော်ကိုယ်တိုင်ဦးဆောင်ပြီးဖက်စစ်စစ်တပ်တော်လည်းညာတပိတ်အစီအစဉ်နဲ့အောင်မြင်ပါတယ်။တရားဝင်အကြမ်းစစ်ကောင်စီစီမဲအောင်လိုင်းကကြေညာချက်တွေထုတ်ပါတယ်။စီရဲ့နိုင်ငံကြီးရဲ့စီးပွားရေးနယ်ပယ်အားလုံးမှာပြိုလဲနေတဲ့အတွက်ကြောင့်အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ကိုယ်တိုင်ပွဲထွက်လာရပါတယ်။နော်အဲ့တော့ PDF ကိုချန်လန်ပြီးစီးလုံးမှုပြပြစီရင်မင်းအောင်လှိုင်တူးခွင့်နေပါတယ်ဆိုတော့မှ KNU ကလည်းပြောလိုက်ပါတယ်။အဲ့တော့မင်းအောင်လှိုင်ဒီနေ့လူမှုကွန်ရက်ပေါ်ထွက်လာတယ်။ဘာကြောင့်မင်းအောင်လှိုင်လူမှုကွန်ရက်ပေါ်ထွက်လာတာလဲဆိုလို့ရှိရင်စီရဲ့နိုင်ငံကြီးရဲ့စီးပွားရေးရဲ့နယ်ပယ်အားလုံးမှာပြိုလဲနေတဲ့အတွက်ကြောင့်မင်းအောင်လှိုင်ကိုယ်တိုင်ပွဲထွက်လာပြီးတော့မှဒါဒီစီလုံးမှုပြပြစင်ရင်မင်းအောင်လိုင်ကိုယ်တိုင်ပွဲထွက်လာခြင်းဖြစ်ပါတယ်။အားကြောင့်သတိဝိရိယပူပြီးရှိလာပါ။မုံရွာမှာလက်ပရောင်းတောင်ဒေတာလူရီတပိတ်စစ်ကြောင်းအကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်ကိုမင်းအောင်လိုင်ကိုစစ်အာဏာရှင်စနစ်ကိုတော်လှန်နဲ့ချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ခင်ဗျာ။မန္တလေးမှာရှိနေတဲ့တန်ခါတမကတပိတ်စစ်ကြောင်းဆရာရိုဂရန်အကြမ်းမဲ့စစ်အာဏာရှင်တော်လှန်တပိတ်ဆန္ဒပြမှုတပိတ်တွေညအချိန်ကြီးပြုလုပ်ခဲ့ပါတယ်။စာနေကြီးဒေတာမှာလက်ပရောင်းတောင်ဒေတာပင်မတပိတ်စစ်ကြောင်းအုပ်ချုပ်ခွင့်မပေးတော်လှန်ရေးအဆုံးထိအယူအောင်လန်သူစာရိုင်းနဲ့ကန်ဆောင်ပြီးတော့မှခြေတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်။အရာတော့အထက်တန်းကျောင်းနဲ့ပတ်သက်ပြီးတည်ရတဲ့တင်းကအရာတော့အထက်တန်းကျောင်းမှာတက်ဆွဲထားတဲ့အကြမ်းမဲ့စစ်ကောင်စီစစ်တပ်ကို PDF တပ်ပေါင်းစုကပြစ်ခတ်တိုက်ခိုက်တဲ့အတွက်ကြောင့်တရားမဝင်အကြမ်းမဲ့စစ်ကောင်စီစစ်သား၄ဦးသေဆုံးပြီးတော့တချင်ကဘဲကောင်တည်ရလဲဆိုတဲ့မိခဲ့တော့စစ်သားများကျောင်းနဲ့အော်ဟစ်ပြီးတော့မှသူတို့တွေဒီထွက်ပြေးကြတာကိုတွေ့ရပါရဲ့။ရုံးထဲမှာစစ်ရှောင်ပြည်သူတပေါင်းကျော်ရှိနေပါတယ်အစာရည်စာနဲ့စေဝါပစ္စည်းတွေလိုအပ်နေတဲ့အတွက်ကြောင့်ရောနေဒေတာကိုချိတ်ဆက်ပြီးတော့မှမိဘပြည်သူတွေအားလုံးလှူဒန်းပေးကြဖို့တော့ကိုအထူးနှိုးဆော်အပ်ပါတယ်ခင်ဗျာတရားမဝင်အကြမ်းမဲ့စစ်ကောင်စီစစ်အုပ်စုမုံရွာဒေတာမှာလက်ပရောင်းတော်ဒေတာလူလူတပိတ်စစ်ကြောင်းအကြမ်းမဲ့စစ်အာဏာရှင်တော်လည်းချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ခင်ဗျာဒီစင်မှာအကြမ်းမဲ့စစ်အာဏာရှင်တော်လည်းဆန္ဒပြတပိတ်တွေပြည်သူတွေပေါင်ခဲ့သလိုရောက်လို့မှလည်းတမကကြောင်းတမ်းများဦးဆောင်တဲ့ဖက်စစ်စစ်တပ်တော်လိုင်းဆိုင်ငယ်များလှည့်လည်ဆန္ဒပြတဲ့တပိတ်တွေအောင်မြင်ခဲ့ပါတယ်။တရားမဝင်အကြမ်းမဲ့စစ်ကောင်စီရဲ့တောင်ပိုင်းတိုင်းစစ်ဌာနချုပ်တပါခါတို့တွေ့ရင်ထားတဲ့လက်စစ်တပ်အားလမ်းများနဲ့မိုင်တဲတောင်ဝတိုင်းစောင့်ကင်းစခန်းကိုတိုက်ခိုက်ဖောက်ခွဲရှင်းလင်းတာတွေနောက်ထန်းတပင်တပြေးကျူးရဒိတ်စခန်းကိုဝင်တိုင်းမှုစစ်သား2ဦးသေဆုံးခဲ့တယ်လို့သိရပါတယ်ခင်ဗျာ။ဒီပိုင်းမျိုးနဲ့မှာမဲအိုညောင်လာစေကြီးတော်ရတွေကိုမိရှုဖြစ်စီခဲ့တဲ့အကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့တွေကိုဒေသကာကွယ်တပ်ဖွဲ့မဟာမိတ်တပ်ဖွဲ့တွေကတိုက်ခိုက်တဲ့အတွက်ကြောင့်အကြမ်းမဲ့စစ်ကောင်စီတွေဘက်က20ဦးသေဆုံးပါတယ်နော်အဲ့တော့ဒီပိန်းစေကြီးတော်ကျွရကိုမိရှုဖြစ်စီခဲ့တဲ့အကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့တွေကိုယမန်နေ့အီပီလာ20နဲ့တရနေ့တုန်းကခင်ဦးဒေသပျောက်ကြားတပ်ဖွဲ့ KUGF နတ်စုပျောက်ကြားပကဖငါမြင်းဆောင်မူရချွေရန်အဖွဲ့များနဲ့မဟာမိတ်တပ်ဖွဲ့တွေကပြစ်ခတ်တိုက်ခိုက်တဲ့အတွက်ကြောင့်အကြမ်းမဲ့စစ်ကောင်စီတွေဘက်ကအယောက်20တိဆုံးနေလို့ဒါထုတ်ပြန်ထားပါရခင်ဗျာယနေ့နေ့နောက်ပိုင်းမှာစကိုင်းတိုင်းဘက်ကိုအင်အားတိုးချဲ့လာတဲ့အကြမ်းမဲ့စစ်ကောင်စီရင်နန်းနဲ့ရဲများမိုင်းဆွဲတိုက်ခတ်ခံရပါတယ်အဲ့ဒီမှာစစ်ကောင်စီဒီဘက်က73ထက်မနည်းတိဆုံးသူလို့အများပြတိုင်ရင်ရပါတယ်ဖုန်းလိုင်းပြတ်တောက်ပြီးတော့မှဂျမကအပါဝင်စစ်ကားတွေတော်တော်များများပျက်စီးဆုံးရှုံးတာတွေရှိခဲ့ပါတယ်ခင်ဗျာလောက်လုံးမှာတမကကျောင်းသားများဥဆောင်နဲ့ဖက်စစ်စစ်တပ်တော်လိုင်းဆိုင်ငယ်များပြည်လဲလဲဆန္ဒပြတဲ့တပိတ်တွေအောင်မြင်ခဲ့ပါတယ်ဆရာနာရှင်ချီမုံကြီး439ရက်မြောက်ကလေးမျိုးပြမတပိတ်စစ်ကြောင့်ချီတဲ့ဆန္ဒပြမှုတွေတည်းအောင်မြင်ခဲ့ပါတယ်။အရာတော်ကျွန်းချောင်းအနီးမှာတိုက်ပွဲတွေဖြစ်ခဲ့တယ်လို့အကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့များဒရုန်းဖြင့်ဗုံးကျဲတိုက်ခိုက်ခံရတာဖြစ်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။တိုင်းသားနဲ့နက်ကန်များအလို့ဖက်စစ်စစ်တပ်မဲအောင်လိုင်းကကိုယ်တိုင်တွေးဆောင်ဒူလဲဆိုတော့မှမျက်စိပြက်မျက်နှာပြက်နဲ့ဖိတ်ခေါ်တာတွေလှုပ်လာတာကိုတွေ့ရပါတယ်။မေလ9ရက်နေ့နောက်ဆုံးဆင်ရင်ပေးဖို့အတွက်ဒီကိုအကြမ်းမဲ့စစ်ကောင်စီဘက်ကနေပြီးတော့မှပြောဆိုလာတာကိုတွေ့ရပါတယ်ခင်ဗျာ။ကြောက်စင်မှာရှိနေတဲ့ဒီစစ်အာဏာရှင်ဟောင်းတန်းရွှေအိမ်လုံခြုံရေးယူထားတဲ့ဂျာကက်ပဲစစ်သားများအား KDDF တပ်ဖွဲ့ကဘုံဖြစ်ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။
ရွှေဘူခင်ဦးလမ်းပေါ်မှာဒီစစ်ကောင်စီတပ်ဖွဲ့ဝင်များစီနင်းလိုက်ပါလာတဲ့12ဘင်္ဂါကိုဒေတာကောက်ကိုဖွဲ့တွေကတုံးချိန်မှဆွဲတိုက်ခိုက်ခဲ့ပြီးတော့မှစစ်သား15ဦးခန့်တေဆုံးနိုင်တယ်လို့သိရပါတယ်ခင်ဗျာ။ရဲသားဘွဲ့များနဲ့ဝန်ထမ်းများအလုံးတင်ဘူးတင်တဲ့ရှောက်ထားကြရင်ဝန်ကြီးဌာနများတို့စစ်ကောင်စီကညွှန်ကြားကြတော့လေရခုအချိန်ထိရှောက်ထားသူမရှိပါဘူးခင်ဗျာ။အကြမ်းဖက်
บงตะคองอาจารย์มาสิกองสีดิบมาดีเราเต้นนั้นตับผุด้วยขอราบัตุมาวินช่องได้ดูมิชิเนาะอะไรดีตัดดีทาวอาจารย์มาสิกองสีดิบกะคาบยัดต่อมาบีภาคการสนับยาปีดูมีKIA PDF เนี่ยอันนี้จีกูเท่ากันเจ้าเนี่ยเสียอาณาเชนเจ้าส่วนที่ได้สนับยาวุฒิไปเดียวมีเกี่ยวอะไรစစ်ကြောရေးမှာအကြမ်းဖက်စစ်ကောင်စီစစ်တပ်ကဖမ်းဆီးထားသူများအပေါ်အလွန်ဆိုးဝါးရက်စက်တဲ့ညှဉ်းပန်းနှိပ်စက်မှုများကျူးလွန်ပြီးတော့မှနိုင်ငံရေးနယ်ပယ်မှာအမျိုးသမီးတချို့ပဲမနှိမ်ချခံရသလိုအမျိုးသားများလည်းလိမ်ပိုင်းဆိုင်ရာစော်ကားမှုတွေခံရပါတယ်။ထောင်တွင်းအခြေအနေမှာလည်းဆိုးဝါးတဲ့အခြေအနေမှုတွေရှိပြီးမှတိုက်ဆုံမှုတွေရှိနေတယ်လို့လည်းဒါကျွန်တော်သိရပါတယ်ခင်ဗျာ။ရွှေဘူကြီးရွာတရားမှာအကြမ်းဖက်စစ်အာဏာရှင်ကိုဆန့်ကျင်ပြီးတော့မှ NUG ကိုထောက်ကန်ကြောင်ဆန္ဒပြမှုတွေတွေဒါပြုလုပ်နိုင်ခဲ့ပါတယ်။မုံရွာကြောက်စစ်မုံရွာအနီးမှာစစ်ကားတစ်စီးမိုင်းဆွဲခံရပြီးတော့မှအကြမ်းတ်စစ်ကောင်စီတွေဘက်ကစစ်သား10ဦးထက်မနည်းတေဆုံးသလိုဒီအကြမ်းတ်စစ်ကောင်စီရဲ့စစ်ကားနောက်မှာကန့်လိုက်လာတဲ့ဆိုင်ကယ်စီးပြည်သူတို့လည်းထဏ်ရန်ရတယ်လို့ကျွန်တော်တို့ဒါသိရပါတယ်ခင်ဗျာထန်းတပင်တပြေကျူးရကိုအကြမ်းတ်စစ်ကောင်စီဂိတ်ကို KNLA ပူးပေါင်းတပ်ဖွဲ့ကဝင်ပစ်ပါတယ်အဲ့မှာအကြမ်းတ်စစ်ကောင်စီတွေဘက်က2ဦးတေဆုံးပြီးတော့မှမတူပြီးမှလည်းတပ်ပွဲတွေဖြစ်ပြီးတော့မှအကြမ်းတ်စစ်ကောင်စီစစ်သား6ဦးတေဆုံးပြီး9ဦးဒဏ်ရာရတယ်လို့သိရပါတယ်ခင်ဗျာ။ရိုင်းနေနေတဲ့အကြမ်းတ်စစ်ကောင်စီစစ်တပ်ကိုအသက်ဆက်မပေးမိစေဖို့အတွက်ကျွန်တော်ပြည်သူလူထုကအဆက်ဆက်အင်ရာကျွန်တော်သတိထားရမှာဖြစ်ပါတယ်။နိုင်ငံခြားမှာဆိုလို့ရှိရင်လည်းဒီအကြမ်းတ်စစ်ကောင်စီနဲ့ဆက်နွယ်နေတဲ့ကုမ္ပဏီတွေလုပ်ငန်းတွေအားလုံးဒါရက်ဆိုင်မှုအတွက်ကိုအခုဆိုလို့ရှိရင်မြေလံရှာနေပါပြီ။အဲ့တော့အကြမ်းတ်စစ်ကောင်စီနဲ့ပတ်သက်ပြီးပြပကနေပေါ့နော်ပြပကုမ္ပဏီတွေဆက်နွယ်မှုရှိတဲ့ဟာတွေလည်းအခုဆိုမချောင်တော့ဘူးပြပမှာလည်းအကြမ်းတ်စစ်ကောင်စီနဲ့ပတ်သက်တဲ့စီးပွားရေးတွေဒီဒါတော်တော်လေးထိခိုက်လာတာကိုတွေ့ရပါတယ်မန္တလေးမှာစကိုင်းဘက်ကိုရဲအင်အား200နီးပါးယနေ့ပို့ဆောင်တာတွေရှိသလိုတဲ့နောက်မြင်းငယ်လမ်းမှာအကြမ်းတ်စစ်ကောင်စီနဲ့ပတ်သက်တဲ့24စီးပွားရှင်တန်းရဲရင်နဲ့ဖျက်ဆီးနေတာကိုတွေ့ရပါတယ်အကြမ်းတ်စစ်အာဏာရှင်ကိုစန့်ကျင်တဲ့ရွာဝဆိုးတပိတ်စစ်ကြောင်းတွေကတော့ဇက်တိုက်ဆိုသလိုမြန်မာနိုင်ငံမှာအောင်မြင်ပါတယ်လီကိကောမှာမနေ့ကတိုက်ပွဲမှာအကြမ်းတ်စစ်ကောင်စီဘက်ကတအူးတေဆုံးမဟာမိတ်တပ်ပေါင်းစုဘက်က2ဦးမစွန့်ရင်ရဒဏ်ရာရတယ်လို့သိရပါတယ်။တပ်တွင်းထဲမှာအကြမ်းတ်စစ်ကောင်စီစိုးဝင်းကိုလက်အုပ်ချီကျူးဆိုရင်ပြည်ထရေးဒူးဝင်ကြီးအမိတ်ပေးပါတယ်တဲ့။အဲ့လိုအမိတ်ပေးတဲ့အခါမှာပြဿနာကြီးတက်ပြီးရန်ဖြစ်ကြတယ်။တကြံအမိပြုတ်ပြီးတော့မှဝင်ကြီးမိမနီလာစိန်စားတော့ဆိုင်နဲ့အင်ဂျင်နီယာရောင်းချစီးပွားရတာတွေလည်းဒါကျွန်တော်တို့ပွားထနေတယ်ပေါ့နော်။သူတို့အတွင်းနေတယ်မှာပြဿနာကြီးဖြစ်နေတယ်လို့သိရပါတယ်။စကိုင်းညောင်ပင်ရွာကိုအကြမ်းတ်စစ်ကောင်စီစစ်တပ်ကလက်နက်ကြီးများနဲ့ပစ်ခတ်ပြီးဝင်ရောက်မိရှို့တာတွေရွာသားတို့လက်နက်ကြီးကြီးထိမှန်ပြီးအချို့ဖမ်းဆီးခံထားရတာရှိတယ်လို့သိရပါတယ်။လဲထဲမှာလူငယ်၈ဦးကိုအကြမ်းတ်စစ်ကောင်စီစစ်တပ်ကညအချိန်မှာဖမ်းဆီးပြီးတော့မှတကုံတက္ကသိုလ်ကျောင်းသား၅ဦးကလက်ရှိအချိန်မှာပျောက်ဆုံးနေတယ်လို့လူငယ်များကိုအကြောင်းမဲ့ဖမ်းဆီးနေတာဖြစ်ပြီးတန်လင်မျိုးနဲ့တခုလုံးပိတ်ဆို့လက်နက်ပိုင်းမှာအင်းစင်းနေလေလိုက်စစ်နေတယ်လို့သိရပါတယ်ခင်ဗျာ။မြကြီးနာပလနာကျူရကိုအကြမ်းတ်စစ်ကောင်စီတပ်ဖွဲ့ဝင်ကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကဝင်တိုက်တယ်လို့ထိခိုက်တိုက်ဆုံမှုများကိုမပါခစစ်စေးုံလူနာတင်ကား၃စီးနဲ့ပို့ဆောင်တာတွေရှိတယ်လို့လည်းသိရပါတယ်ခင်ဗျာမြန်မာနိုင်ငံတဝမ်းမှာအကြမ်းတ်စစ်ကောင်စီက49ဦးတိုက်ဆုံနေလို့သိရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဒါရီကတော့ကျွန်တော်တို့ဒီနေ့တောင်လုံးနဲ့ပတ်သက်တဲ့တနိုင်ကလုံးနဲ့ပတ်သက်တဲ့သတင်းတွေဖြစ်ပါတယ်အဲ့တော့အထူးအကြဆုံးကတော့အကြမ်းတ်စစ်ကောင်စီတီသူတို့အတွက်နေစရာနေရာလည်းမရှိလာတော့ပါဘူးသူတို့အတွက်ပြေးစရာလည်းမရှိတော့ပါဘူးအဲ့တော့သူတို့အတွက်အနောက်ဆုံးသောအချိန်ဖြစ်လာပါပြီအဲ့တော့သူတို့နဲ့ပတ်သက်တဲ့အကြမ်းတ်စစ်ကောင်စီတွေပြုလုပ်မဲ့ရွေးကောက်ပွဲအတူကိုလုံးဝရင်မခုန်ပါနဲ့နော်နောက်ပြမအကြမ်းတ်စစ်ကောင်စီတွေပြုလုပ်တဲ့ဒီတိုင်းဒါစီလုံးညီညွတ်မှုဆိုတဲ့ဂျင်းအကွက်တီထဲမှာလည်းမဝင်မိပါစေနဲ့အခုကအစ်ပြည်သူလူထုကတိဆောက်တဲ့ Federal ပြည်အောင်စုကိုဒါလည်းစပီပြည်သူလူထုကတိစောက်ပါမြန်မာနိုင်ငံရေးကိုပြည်သူလူထုကသာဦးဆောင်ပါအကြမ်းတ်စစ်ကောင်စီတွေကနိုင်ငံရေးလောကတွေကထုတ်ကိုထွက်မှာဖြစ်ပါတယ်မထွက်ရင်သူတို့တွေဒီဘယ်လိုပုံစံမျိုးနဲ့ထွက်ရမလဲဆိုတာသူတို့သိပါတယ်เนาะအဲ့တော့သူတို့ရဲ့အဆိုးသောအချိန်ကိုသူတို့ဒီ
သူတိထားပါတယ်အဲ့တော့ပြည်သူကတော့လုံးဝနောက်ဆုတ်စရာအကြောင်းမရှိပါဘူးနောက်လဲဆုတ်မှာမဟုတ်ပါဘူးเนาะဘာလို့ဆိုတော့မြန်မာနိုင်ငံရဲ့နိုင်ငံရေးလောကကိုပြည်သူလူထုကကဘာအဆင့်အနေနဲ့ကင်တွယ်ထားတာအပြည်ပြည်ဆိုင်ရာဥပဒေနဲ့ကင်တွယ်ထားတာဆိုတော့လေအဲ့တော့အကြမ်းမတ်စစ်ကောင်စီကင်ထားတဲ့2008အခြေခံဥပဒေအရသုံးစားလို့မရတော့เนาะကျေးဇူးတင်ပါတယ်ရည်တော်ပုံကဘာအဆင့်အောင်နေပါတယ်အကြမ်းမတ်စစ်ကောင်စီကမကြခင်မှာမုတ်ချကြရှုံးပါလိမ့်မယ်မကြခင်မကြခင်ပါပဲမကြခင်အချိန်လေးအတွင်းမှာပဲကျွန်တော်တို့တွေအားလုံးသတင်းကောင်းတွေနဲ့ပြန်လာခဲ့ပါမယ်ကျေးဇူးတင်ပါတယ်ခင်ဗျာ